ท่านเท่าในเศรษฐกิจนี้สัตย์ใบในเสียบอกเนาะเนี่ยมาลุเซโนตัวเล่นลาบีนี่บอกเนาะตัวเล่นลาบีนี่สาพุทธวัลลุปานี่หรือเปล่าครูธรรมานี่ครูธรรมคารนี่โอ้ครูธรรมคารนี่สาแต่ก็รู้เตียนี่เลยไปบอกมาเนาะใช่ไหมพี่ครูธรรมลูกสาวแต่แกกูรู้เรื่องนี้เนี่ยลงว่าลีท่าไปเตียกูครูธรรมคารบอกเนาะใช่ไหมพี่ครูสาวลีธรรมคารเรื่องเนี่ยลีท่าไปธรรมบอกเนาะใช่ไหมพี่แต่แกก็ด่าจุดบูดาธรรมบูดาปีนี้เท่าไหร่เราไม่รู้ว่าอยู่เนาะใช่ไหมพี่พุทธะมาแต่งงานหูเชื่อพูดแต่หนีกระเด้าสุดยอดกันสุดยอดก็มาแต่งงานหูสุดยอดกันสุดยอดพิเศษเสียเขาเป็นอะไรมาอยู่ยาวคู่ยาวกว่าเนาะสุดยอดกันสุดยอดบอกมาไอ้มาว่ากับคนเดียวเนี่ยตัวกูรู้มาจากไหนเนี่ยมาพายาหูกูว่าแล้วตู้ก็รู้มาจากไหนเนี่ยตู้ว่าแล้วมาพายาเสียหูกว่าเนาะใช่ไหมการเรียนดูไม่ท่าสาระสาระเนาะใช่ไหมแต่ไม่ท่าสาระแล้วเนี่ยเด็กเราติดเมาหมดพอในยาวยันเนาะไม่ท่าสาระสาระเลยลูกสาวดูเนี่ยดูว่าไม่ทั่วมาพิจารณาหรือว่าเนาะไม่ทุบไม่พิจารณาไม่ท่าสาระเลยเนาะไม่ทุบก็ผ่านออกมาไม่ทุบก็นู้ย้อนละหูไม่ทุบก็อะไรเนาะไม่ทุบนะสาชิเนี่ยวะเชี่ยรอเนื้อคู่พี่เว้ยเนื้อคู่อะเนื้อคู่หมดเอาไว้เนื้อคู่เดียวพิจารณาหมดโอ้โหเนื้อคู่ยาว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 เสียชีเลยไม่มาเลยไม่มาเสียชีเลยไอ้ยาวยาวเนี่ยไม่มาไม่ทุบบ้องยาวอยู่สวยเนาะไม่ทุ่มพิจารณาอยู่สุดเสียเอาจ้าเลยเอาจ้าสิ่งชิโร่ไม่ว่าเลยไม่ว่าสิ่งชิโร่ที่เรียกพิจารณาเลยกูทำกูไม่ดีอ่ะเขาเนาะตู้เล็กกว่าไม่ดีอ่ะตู้เล็กอยู่กูเล็กสิ่งพิจารณาเยอะจัดเนาะกูว่าเยอะจัดเลยเสียเลยเยอะเลยสักตะกุศิวะเลยไม่ว่าจ้าคู่เลยจ้ะไอ้ใหญ่จะเป๊ะป่ะสล่ะเออเราดูจาแล้วสิกันดูมาวิธีไหนสล่ะเออดูจาตุยหาได้ท่าหูเป๊ะตัวเราหูตัวมันเบี้ยวงบ่เนาะเบี้ยวงเนาะญาติจะว่าไม่ทุ่มมูได้ยกแก่ขัดยาวบ่เนาะเออรู้เอ้นี่เลยว่าท่าอีกแก่ได้เขาเลยจะเป๊ะตัวเองเบี้ยวงบ่เนาะตัวไม่หาตัวเลยเออคือดูเซมดูวะเนี่ยใช่มั้ยพี่พอแล้วดูเซมก็ไม่ใช่อ่ะวะเนาะเออใช่มั้ยอันเนี่ยวันนี้อยากจะได้ขนาดว่าฮ่าไปรู้เบ้อล่ะล่ะเออแต่เซมก็ไม่ใช่หรอกเด็ดอ่ะไม่รู้เซมก็ไม่ใช่หรอกล่ะใช่มั้ยคือเราไม่ทูบอสิที่เราที่บอกบอกไล่ออกมาเนาะใช่มั้ยคือเราไม่ทูซะย้อนตัวเราโอเคใช่มั้ยไอ้ย้อนตัวเราไม่ทูซะไม่ทุนาไม่ทุนเราเด้ไม่ทุนผู้ผิวเด้ไม่ทุนผู้อยู่เด้ตัวเนี่ยตัวหาย่อสาระเนาะตัวใส่กี่เรื่องเอากูใส่กี่เรื่องเอาตัวใส่ตัวเรื่องที่เรากูเรื่องที่เราใส่ชิ้นย่อสาระวะน้องตัวนี้คนเนี่ยตัวดูสระไม่วะเนาะเฮ้ยเราไม่ทุนละไม่ทุนที่เนี่ยทำให้ตัวไม่สาระมาผิวอาวิโยย่อเนี่ยมันเลยพูดเนี่ยเลยย่อเลยมาตีกันเลยตีกันเลยเจ้าเสียชีวิตแล้วเนาะกามิตุไม่ชาสาระสากามิตุสราที่กามาปุปาอุปมาบรรลุแล้วเนี่ยหลุดเดียวเล็กกุศลได้มั้ยสิครับแต่แล้วกามิตุไม่ชาสาระจะมีเวลาอย่างเนาะบรรลุแล้วเนี่ยตัวเดียวก็ตัวนึงก็หลุดแล้วเนี่ยเพชรยีเนี่ยจริงเนี่ยมั้ยสิแล้วเว้ยเพราะว่าทําเพียงนี่ก็เราก็ล่ะก็สิเนาะไม่ชาสาระเว้ยตัวมาจีบไม่ขันเนี่ยกูไม่จีบเนี่ยลิตัวมากูเนี่ยนานาชุบดาไม่ขันเนี่ยมันนานไม่ชุบเนี่ยลิกูมาตู้ป่วยแล้วสักดาไม่ขันเนี่ยสู้กูอีกแค่เนี่ยลิกูมาดีตู้กามกุฏทุกข์ๆ
ပြုလုပ်မှုပိုင်းဆိုင်ရာကိုခံစားမှုပြုလုပ်မှုပိုင်းဆိုင်ရာကိုတိုးမမခံရနေတာဆိုရင်ပြောရင်လေအဲ့လိုလုပ်ရင်တော့မိစ္ဆာစာရပဲပေါ့နော်မိစ္ဆာစာရဆိုတာမိစ္ဆာစာရပါရင်တော့ပြောတော့ပဲဘုရားကိုပြောတာပဲနော်အာစာရစာအကျင့်ပါရင်တဲ့အကျင့်ပါရင်တဲ့အကျင့်ဆိုတာဘယ်လိုအားလုံးသိတော့ခန္ဓာကြိုးပြောတာဒီပေါ့နော်ဟာပြင်ပြောတာဘယ်လိုလဲတော့ခုရှောင်းဖြစ်ကုန်ပြီလေတော့ပြောပြန်ရှိရနော်ဒါပဲသူရိစာစာရစာအဖို့မဆက်ဆံတာတခုလည်းပဲကတော့သူဆက်ဆံလို့လည်းပတ်ချင်ကြတယ်လေ။မှန်ပါဗျာ။အဲတော့ဘိုးဘဆက်ဆံတာလည်းပါတော့ဟုတ်လား။ဘိုးဘဆက်ဆံတာတိုင်းနဲ့မိဆက်ဆံတာမဟုတ်ဘူး။ခုနမိထုံမှုဆိုလို့ရှိရင်တော့မိထုံဖြစ်ရင်မိဆက်ဆံတာမရှိဘူး။အဲဒါလည်းပြော။အဲဒါလေးကြည့်လိုက်ရင်တော့ကာဝေဒဝိသစာရရှောင်မှုအပိုင်းထဲဟာလည်းပဲမခက်တော့ဘူးလို့သူပြောပါမှာနော်။မှန်ပါဒီလိုလည်းမလွယ်တော့ဘူးလို့ပြောတော့ဘာလို့ဒီကွာသိရှိနေဆိုတော့လည်းတော့ဒါအရိကပြောလို့တော့ဒါမဟုတ်ပါဘူးဒါလည်းခုနကရုဒ္ဓမာရမှာတစ်ချက်ပါဝင်နေလို့လို့ဒါပြောလိုက်တာပါတော့ဒါပဲသူမေဆာဆရာဆွေလည်းမေဆာကရုလာမေဒူဝေဆာဆရာရှောင်းတာလည်းကရုဒ္ဓမာဖြစ်တယ်အဲရှောင်းနေရာကိုထောက်ထားတာဟာလည်းကရုဒ္ဓမာဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ဓမ္မဆိုတာကြည့်အဆောင်ပဲမို့လားကရုစာကျတန်းကိုလင်းနဲ့လွန်လာတဲ့အဆောင်ပေါ့အဲကရုလင်းနဲ့တောင်ပြောတော့သာသနာတာဘုရားဗျာဟောခဲ့တာမဟုတ်ဘူးဘုရားဗျာပြညာခဲ့တာမဟုတ်ဘူးဘုရားဗျာမရှိခင်ဟိုးရှိခွေတည်းကြီးကလေးကဒါလူတွေရဲ့လို့ဖြစ်လာပြီးလူတွေဟာတခြားတတ္တဝါတွေနဲ့အတူတူပဲလေတို့လည်းတရှိပဲကိုလည်းတရှိပဲအတူတူပဲဟုတ်တော့တို့လည်းတို့ဝန်တို့ကြောင်းနေရကိုလည်းကိုဝန်ကိုကြောင်းနေရတာပဲလေတူတူပဲဟုတ်တော့လူတွေလည်းပဲတတ်တော်တွေလည်းပဲတို့ဝန်တို့ကြောင်းနေခါနေရစားနေတာပဲလူတွေလည်းပဲနေရစားနေတာပဲဟုတ်လားအဲလူဆိုလည်းပဲနေရစားတယ်လို့ဆိုတော့တို့ကိုတို့ဖိနေတာလို့ဟုတ်တော့အဲလောက်တာပေါ့တာအဲဒီလိုမျိုးလို့လုပ်ရင်လည်းမတို့တက်နိုင်ဘူးလေအဲ့လိုမတိုးတက်နိုင်တဲ့အတွက်လူတွေကအဲနည်းနည်းအသိဉာဏ်ကြီးဖြစ်လာတဲ့အခါကျတော့အာတို့လေးနဲ့ဆောက်ပြားတစ်ခုထောက်ထားအောင်ပေါ့လေးနဲ့ဆောက်ပြားတစ်ခုထောက်ထားအောင်ဆိုဘာတွေကိုထောက်ပါတော့မလဲဆိုတဲ့စကားအဲလူတယောက်ကလူတယောက်ကိုတော့တို့နှိမ့်ဆက်တာတို့တပ်ဖြတ်တာတို့မလုပ်စတာဟောတာထောက်တာပဲမဟုတ်လားနော်တို့မလုပ်ကြလို့နဲ့လူတယောက်ကလူတယောက်သူရှာဖွေသူဆောက်ထားတဲ့ပြည်စည်းပြည်စားဆိုသူတို့ပြည်နဲ့ဆက်ကွာနေပြီးတော့ဆွဲယူပြီးတော့လုပ်နေတာမျိုးမလုပ်စရာဟုတ်ကဲ့နော်တင်ပါရဲ့အဲနောက်တစ်ခါခုနပြောခဲ့တာကတော့ဒီချက်သာလာပါတော့တင်ပါကဲမလုပ်ကြစရာဟုတ်ကဲ့တော့နော်တင်ပါတော့ဒီကြောက်ကလူကြောက်ကိုလိန်နာဆဲ့တာဆိုတာလည်းပဲအာတော့ကိုလိန်ရဲ့လက်ခံတယ်သူကပခိုင်းနေတာမဟုတ်လားတင်ပါရဲ့ပခိုင်းနေမှုတွေတော့ပြန်ပြီးတော့တစ်ခါတည်းကြံလို့တော့မှာပဲပေါ့နော်အဲ့လိုရံလို့ရင်သူ့လိန်လို့ကိုယ်ကရံလို့ရင်အဲရံလို့တဲ့ကိုယ်ကိုသူကနေပြီးတော့ပြန်ပြီးတော့ရံလို့မှာပဲပေါ့နော်အဲကိုယ်ကရံလို့လို့သူကပြန်ရံလို့အဲသူကရံလို့လို့ကိုယ်ကပြန်ရံလို့တယ်ဆိုသူနဲ့ကိုယ်တော့အေးလို့မရတော့ဘူးပြောကြတယ်ပေါ့နော်တခါသူနဲ့ကိုယ်နဲ့တည်းမကပဲနဲ့အဲကိုယ်ကသူ့ကိုရံလို့ပြီးလို့ဆိုရှက်သူ့အတိုင်းမှလည်းခံနိုင်တယ်တမန်ပါတခါသူလည်းကိုပြန်ပြီးရံလုပ်ပြီးထွေးတော့ကိုတိုင်ဝမ်ကလည်းလုံခံတယ်။ဟောတိုင်ဝမ်ရင်းကိုဖြစ်သွားကြရတော့နော်။အဲ့ဒီတိုင်ဝမ်မှာလည်းတယောက်တိုင်းတယောက်တိုင်းမှာသူတို့နောက်ဆက်တိုင်ဝမ်အရှုံးမှာဟောလား။အဲ့လိုဆိုဒီလောကလုံးကိုပြန့်နှံ့သွားတာလို့ပြောကြရတော့နော်။ငယ်ရင်တော့လည်းပြန့်နှံ့လာတဲ့ကြီးမဖြစ်ရှောက်ဘူးမှာအဲဒီလေးဖတ်ပတဲ့တစ်ခါတော့တဲ့ဖားကလေးအကြီးကြီးလောက်ထလိုက်တဲ့ဆွေတော့နားတော့ပါတော့နော်။အဲ့ဒီတူဦးလောက်ထဲမှာဆံကလေးမကြီးသေးတော့ထဲတော့ဘယ်မှာဘောတော့ဘာနာလို့လို့တော့ဆားလေပါဟောလည်းပဲမတိတာဘူးလို့ပြောလို့ဖြစ်ပါမှာမဖြစ်ဘူးတကယ်နဲလုံးလုံးမလို့ဒါမတိတာလားပဲရှိတယ်နော်တကယ်ဒီပကတိရတော့ရှိတော့ဘူးနော်အဲ့လိုပေါ့အဲ့ခုနလူတယောက်ကနေလူတယောက်နဲ့တယောက်ချင်းချင်းပဋိဝေခဖြစ်ရနေပြီးတော့အဲ့လူရဲ့အတိုင်းဝဲကလည်းပဲသူရဲ့ပဋိပက္ခဖြစ်တဲ့သူမကြည့်နိုင်ဘူး။သူရဲ့ပဋိပက္ခဖြစ်တဲ့သူရဲ့အတိုင်းအဝိုင်းကလည်းပဲကိုယ်မကြည့်နိုင်ဘူး။ဟော။ဒါအတိုင်းအဝိုင်းပဲရောက်တာပေါ့လား။
အဲ့ဒီအတိုင်းဝိုင်းကနေမှနောက်ထပ်အတိုင်းဝိုင်းကလူကလေးတွေမှာရှိတာပေါ့လားရှိတာဆိုတော့ကျုပ်တို့ရဲ့ရည်ရဲကိုပြန်နှံပါတယ်လို့ပါပဲနော်ကိုလိုလူလောကကြီးတစ်ခုလုံးကိုပြန်နှံပါတာဆိုတဲ့အခါကျတော့ဒါတော့ဒါတော့ကမ္ဘာမှာလူတွေပြောအောင်ပါနော်ပြန်အဲ့လူပြန်နှံတာကြီးကမြင်တတ်တဲ့သူအနေနဲ့မြင်တာဖြစ်မလို့လဲမမြင်တတ်တဲ့သူအနေနဲ့ကတော့မမြင်ဘူးပေါ့နော်ဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒီကံလောက်ထဲမှာဒီထဲမှာသားလေးခုနနည်းနည်းထည့်လိုက်တယ်ဆိုရင်တော့တိတာနော်မှန်ပါဗျာအဲခုနပြောတဲ့ဒီတဝိုးလောက်ထဲမှာသားလေးနည်းနည်းထည့်လိုက်လို့တော့မတိတာမတိတာမှတကယ်လို့သာဓာတ်တွေပါလေးတိချခွဲကြည့်ရင်တော့တိတာတော့ဒီထဲမှာဆောင်ပါလေစောင့်ဝင်နေတယ်ဆောင်ပါနော်အဲ့လိုပဲတခြားလူတွေဒီတိုင်းတခြားခြားပါပြည့်ဒီတိုင်းပါပဲသားလူကစားတော့မဟုတ်ဘူးဒီလိုဒီတိုင်းနေပါပဲနော်အာဒီဒီလေးဒီလေးဒီမှာအချိန်ပေါ်အချိန်နဲ့ဝတ်ထားပါတော့နော်အဲ့လိုပဲဒါဖြစ်တာလို့ပြောပါတော့နော်အဲ့လိုဆိုတော့တယောက်တစ်ယောက်ဟာအဲ့ဒီဝက်ခါမှာဖြစ်ခဲ့နေငြိမ်းချမ်းရလျောက်ဖြစ်ရှင်လုံးဝကိုယ်နဲ့အဲ့ထိစပ်နေတဲ့သူပေါ်မှာကိုယ်ပဲဒါကိုယ်ကနေပြီးတော့လိန်လို့ဖြစ်ခွေလေလိန်ကိုယ်လိန်ရမခံနိုင်ဘူးလို့သူ့လိန်လေသူကမခံနိုင်ဘူးအခါနိုင်မိမလည်းကဲရှိမစီတော့ဒါလည်းဘာဖြစ်တတ်မှလို့ရဆိုတော့ပြစ်ထားတာမျိုးတော့ရှိပါတော့နော်ချိန်လွန်ပြီးသွားတာဆိုပြီးတော့ဟုတ်ပါဘူးလောကကြီးပြတ်ဖို့ရရရဲ့ဒါအချက်လက်ပဲပေါ့နော်ဟုတ်ပါဘူးအဲကြောင့်တယောက်မလေးကြစတာရှေးခါကလေးကဟိုရှေးလူရဲ့အစာစုရည်ရင်းမှုလောက်လို့ပြောချတွေ့တာနော်တကယ်လောက်ကနေစပြီးတော့ဖြစ်လာတာဗျာနော်အာဘုရားလေသူတက်လည်းဘလောက်မှလည်းရှိရတယ်မဟုတ်ဘူးသူ့ဘူးသူကလည်းဘလောက်မှရှိရဟိုနဲ့တခါလူအစာကြီးရှောက်ရှောက်ပြောနေတယ်နဲ့ပြောမှာပေါ့နော်တကယ်ပဲဓမ္မတွေနဲ့ချင်းချင်းပြီးကြည့်လိုက်ရင်အဲ့တိုင်ဖြစ်ကြတယ်ပေးချပဲမဟုတ်လားဟုတ်ကဲ့အဲ့လိုဆိုတော့အဲကြည့်ရမှာတိရမှာတော့လူကတဖြည်းဖြည်းညှို့တဖြည်းဖြည်းတက်လာရတော့ဟိုရှိခါကဓမ္မတို့နောက်တို့ဆွေတို့တည်ရလို့တခါတည်းအကုန်ပြီးအကုန်တက်အကုန်လောက်ပဲအဲ့လိုဖြစ်တာမဟုတ်ဘူးသူကပေါ့သာစားကလေးကခုနကလူဖြည်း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 နဲ့တိုးတက်တိုးတက်လာတာပေါ့နော်ဥမာအဲဆရာလေးတို့နေတော့ဆွေတော့ဆရာလေးတို့ဒီမှာမော်တော်ကားဆိုတာဖြစ်မြင်တော့မြင်မှုကမဟုတ်ဘူးနော်အဲ့လိုပဲတဖြည်းတဖြည်းနဲ့နောက်တော့လည်းမော်တော်ကားရဲ့ပေါ်လာလိုက်တာနော်ရွာလေးကြီးကိုမော်တော်ကားရဲ့ရှိလာနော်အဲအဲ့လိုမျိုးလိုတာတိုးတက်တာတဖြည်းတိုးတက်တာမဟုတ်လားမှန်ပါဗျာကျုပ်တို့ငယ်တော့ကိုယ်ပဲအဒုတိယကဘာကြီးကဖြစ်နေတော့ကျုပ်တို့ဒီစိတ်မတိုင်ခင်ကတော့ကားအသွားလာအတိုင်းရှိုံရလေကဘာလို့ဆိုတော့ကျုပ်တို့ဒီကမြေကြီးကချုံမြေကြီးကမဟုတ်ဘူးချုံမြေကြီးမဟုတ်လို့တဲမြေကြီးကမဟုတ်ဘူးအဲလိုဆိုတော့သူကဘူးရွာနေတော့လည်းသွားလို့ရတာပဲဟုတ်တော့ကျုပ်တို့ဒီရဲ့ပြရပေါ့နော်အမိုးမရွာလဲသွားလို့ရတာပဲလို့ဆိုတော့အဲကားသွားလာနိုင်တယ်ပေါ့ကားလည်းမရှိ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 သွားလာနိုင်တယ်ပေါ့နော်အဲဆရာလေးတို့ဒီစားလေတော့ရေခေါ်လာအဲလေတော့ရေဆိုရအောင်အဲလိုပြောချင်တော့တော့တော့များများအဲ့ဒီလိုမျိုးလို့ဒါအမြင်ဘူးမြင်ဘူးရဲ့ဆိုတာသူတို့ငယ်တော့ကဒုတိယကွာဖြစ်ပြီးအစလောက်ပါတခါလဲကျော်ဘက်ကကားပြေးလာပြီကျန်နေရေးစီယူဆိုတဲ့မျိုးလေးနဲ့ပေါ့ရကားပြေးလာတဲ့အခါကျတော့အကြောင်းအနေပြန်လာတဲ့ခြေနဲ့လှုပ်ဖြစ်ကြောင်းနေထွက်လိုက်ပြီပေါ့နော်ထွက်လိုက်ပြီတဲ့ခါကားသွားကြည့်ဝါဟုတ်အဲကျတော့ကြောင်းလာမဲ့ကားကကျောင်းကျတော့သွားကြည့်ရဲဆိုတာဝေးသွားတော့ကားမလာကားနဲ့မတွေ့ချင်းသွားနေတာကျတော့ကားလည်းတွေ့ရောကျတော့ရှောင်ပြီးမောင်းတာပဲကျတော့လည်းတင်းသွားတယ်ပေါ့ရတော့ဟုတ်တော့ဘုံနေထောင်းတော့နဲ့သူ့နောက်ကနေပြေးလိုက်ရည်ပါနော်ကာကြီးရှိတယ်သူကတော့ကာကြီးကျင်တယ်ဆိုတာရဲ့တမအဲတကယ်ပေါ့ဒါတကယ်တော့ကိုမြင်ဘူးတဲ့ညာဆိုတော့ဒါမြင်မှုကျင်တာတော့အဲ့လိုမြင်ဘူးရတယ်မို့ဒီကားကဘယ်လိုလုပ်ရလဲမြက်ကိုယ်သားရတဲ့ကားရဲ့ရှိပဲပြေးပါလားဘာလို့ညာကိုယ်သားပါလဲသူတို့မသိဘူးရတော့တမအဲကားရဲ့ရှိရတဲ့တရားလိုက်ဆိုတာကဘိဘူအဲ့ဒါလူဖြစ်စီတယ်လို့ဆိုတာဒီလိုတိရမဒီပဲလဲလာယူတာတိရဟုတ်မှန်ပါဗျာလဲတိရတော့နွားအခွေတိုင်းလဲပေးရအခွေလိုက်တာပေါ့နော်မှန်ပါအဲ့ခုကားပေးရတဲ့နေအခါလမ်းကွေသွားတယ်ဘာလို့ဒီကနေ့ကွေသွားတာထုံနဲ့ကိုရအောင်နော်အဲ့လိုပဲလေးပြန်ကြတော့လဲလေးပြန်ဆိုတာချက်ချိ
气，晒晒气出来不？洗白皮不？把路也搞成这么的，把那路也搞成没地方的呀了哦。我都都路边的，那个狗屁那边的，就专门丢呀。哎，那路是喽，那个都在木子啊，皮皮皮皮都在在在叫嘛嘞，喏。里面米糊嘛，那个么里，我一好不能直接说，直接到高铁嘛，到里面的。边的那里对了，我就是那个，附近那有里边喇叭里路也是道的了呗。里边来附近的口天了，你站的呀，你玩呀都搞一回事。我今天这个乱带点几呢，乱带点个米几包个，吃乱吃出来做米几包啊。对吗？我出来做煎的啦，哎，六六六都牛的下来乱的出来了嘛，喏。哎，就是说，哎，乱的嘛乱。拉带点拉拉啥啥带啥点点可了我呢？哎，今天晚上拉啥的吧？有戏了我呢？戏嘞，他就啊，里边拉一腿，里边尿都拉了，我跟你，他在看那个你拉一腿，哦，你看，我今天口天了，就说的，表天了还啊？哎，罗都罗大一腿，看几家了，我都扯不着。给出了然后里边那个你家面部的蘑菇刚变短了，面部了呗？高原大米，我面里偏大大的，叫做鸡肝老个面大点，里面里。那个你抓一种来继续呗。看那个，过高那个带大不拉路这些天嘞。鸡大嘞不喏。哎，路牛路是说，里面嘞就中间稻米五大坡，稻完了里要来看见嘛，里面抓鸡啊。所以带是吧？连贵那做微软喏。啊，他们做一代啊，我做一代，我搞代哦，我代个那个一代啊，那个李桂阳哥，就是七多几啊，干了不休，完了不休，年来的外头谁呢？我就说好了，还路过，我们那边年纪比大比谁，谁家那屁大呀？好有那边年了，俺姑娘可多，会好要闹了，我那边年纪大过普娃嘞，那还多了屁谁啊？上普谁娃来过闹？他拉来了，都里面你看他，他妈没洗澡屋了，他们洗的嘛里面嘛，别人他们洗澡屋了，没洗澡没露脸呀，哎，里面你别露面呀，来露啥那肌肉哑巴嘛，喏，哎，他破碎的，哎，里面你其他个就是乌麻灰灰的，哎，他破碎出来，里面一段肌肉啊，那面部运动啊，啥时候面啊没碎，哎，脑面啊里加了，他破碎去了，好，哎，如果是他表面的话呀，喏。除了都得木出来，这皮这皮都得打吧，这皮出来吧，喏。大家都在里面嘛，没有什么保护，都没安全的呗。在里面嘛，保险里面面部嘛来吧，喏。哎，这个你先到万达比个啦，再过你可可加入比个一道去个都啥嘞？边路边线那哦，就完了，那就边个了。没有边木呀，喏，边线几家来不起吧来着？这路那边偏南的毛病我做了呗，他我皮肤啊喏，哎，脑浆啊，每个啊有掉干那个，有泥垢尿了，就要都穿了在里面皮带嘛，呀？就啊？一打泥垢尿。啊，有啊，我保证泥垢来说吧，老了吧，呀？来吧，来吧，来吧，我来去。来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 。他说：“哎，那没了了，没牌就来好了，好个啦。这段你比较累，他拿来这段还得给他得一五一段的那么包，那那段呢，再来呢，讲先来呢，老好了喏。贵阳的其他不包，就完了喏。哎，都走路的哈喽，有的穿伢啦，讲不要吧，那都得不白菜啊。他发表进了来就行了。”就路的区域的区域呢，是内地有全家的学校嘛咯。哎，路的现在的有地来的，看见哦，别家这些路的老一批来了。这么些呢？去年、前年、地去年是老来的喏。这么些？哎，路老一批来了，说就路，来保呀，保家都给家做不了的卡嘞，啥？澳洲拍几个我人咯，拍几个，他都把主要都拍咯。哦，六月交片嘛，大概十年左右。对，苏联呢，苏联呢的呀。我嘛都交你的，亏你的，包你的路，你麻烦咯。他也不亏他这个苏联啊，是啊，牛路哎。哎，
တ်ကဲ့သို့မှာအဲယောက်ျားရဲ့လို့ယူထားလည်းမရှိဘူးမိန်းမရဲ့လို့ယူထားလည်းမရှိဘူးယောက်ျားတွေလည်းရှိတယ်မိန်းမတွေလည်းရှိတယ်အဲဒီထဲထဲမှာတော့ဒါအနိုင်ဆုံးမိန်းမကတော့သူယူခြင်းနဲ့ယောက်ျားနဲ့သူပြောဖို့နောက်ပြောခြင်းနဲ့ချိန်ပြောဖို့စိတ်ပါတဲ့ချိန်ပြောဖို့နော်အဲကျန်တဲ့သူတွေကတော့လည်းသူပြောရပါချိန်မဟုတ်တဲ့ချိန်ပြောဖို့ဟုတ်လို့လားအဲ့လိုဆိုတော့ဒါဟောလမြတ်စတဲ့မရှိဘူးပဲလို့ဟောပြောပြရတာပေါ့ဒါရှိရပါတော့ဒီကလမြတ်စနစ်မရှိဘူးလို့ဘယ်ကြောင့်လမြတ်စနစ်ကရှိလာတာတော့ပေါ့လမြတ်စနစ်မရှိဘူးဆိုရင်ဒီနေ့ခွေးရည်ကလမြတ်စနစ်မရှိဘူးကဲကြတယ်ရတော့ခွေးရည်လည်းအဲဒီကောင်တွေကောင်ကဲကြတာကဲကြလို့ရှိရင်ခွေးရတော့လုတ်ကဲစားတာဟုတ်လို့ဘာမှမဖြစ်တာဖြစ်နေတယ်သူကတော့လုတ်ကဲစားတာဆိုတဲ့အခါကျဒီလိုမျိုးလိုတယောက်နဲ့တယောက်ရဖြစ်နေမိရာများရင်ဟုတ်ကဲ့နော်ဘာမှစီးပွားလည်းဖြစ်မှာမဟုတ်တော့ဘူးလေတရားကြားတော့ကြားလို့ချုပ်တယ်တဲ့စနစ်ကြီးဟုတ်ကဲ့သွားပါဆိုတော့နောက်တော့တယောက်ယောက်ကနေပြီးတော့တူဆက်နေပြီးတော့အဲ့လိုကတော့အဲမင်းတို့မိန်းမတွေတော့လည်းငါမလိုက်တော့ဘူးငါမိန်းမတယောက်ကိုယူထားလိုက်တော့မယ်ငါမိန်းမလည်းမင်းတို့မလိုက်ကြနဲ့တော့ဟောအဲ့လိုခွဲထားလိုက်တော့ဘောနော်သူအဲ့ဒီလိုလုံးလိုက်လိမ့်မယ်နဲ့သူကအဲ့လိုလုံးလိုက်တော့အဲသူ့တော့မိဘပေါင်းစုံနဲ့မပြောပါရဘူးဗောနော်သူမလည်းပဲလောကျားပေါင်းစုံနဲ့မပြောပါတော့ဗောအဲမပြောပါတော့ဗိမဲ့သူတို့ကတော့တည်ငြိမ်သွားတာဗောအဲသူများအဲသူများယောက်ျားကိုအဲကိုယ်နဲ့လူချင်းလို့လူရတာလည်းမကြုံတော့ဘူးကိုယ့်ယောက်ျားကိုသူများလာလူတာလည်းမကြုံတော့ဘူးယောက်ျားလိုက်တဲ့သူကလည်းသူများမိဘကိုအဲကိုယ်နဲ့ပြီးလူချင်းပြီးနောက်သူများကြံနေလူရတာလည်းမဖြစ်တော့ဘူးကိုမိမကိုသူများနေလာလူရလည်းမဖြစ်တော့ဘူးလို့ဆိုတော့ကဲသူကတော့အဲခွင့်ရေးလည်းရှိတယ်ဟောအပြည့်အစားနာစားလည်းရှိတယ်ပြောမှာပေါ့နော်အဲအဲ့လိုမျိုးလို့တခြားမိမတွေယောက်ျားတွေနဲ့သူတို့ညောင်းတာမပြောနိုင်တော့ဘူးအဲမပြောနိုင်တော့ပဲကိုမိမနဲ့ကိုယောက်ျားနဲ့ပဲတော့ဘယ်သူမှလည်းလာပြီးတော့နောက်ရှက်မပြေတော့ဘူးဖြစ်သွားတယ်ခင်ဗျာသူတို့ကဘူးတည်ငြိမ်သွားမှာပေါ့နော်အဲ့လိုတည်ငြိမ်သွားတဲ့ခင်ဗျာသူတို့ဇီဝလေးဇီဝလေးနဲ့လောက်ကဲစားတော့တဲ့ဟာလေးရှာလာဖွေလာပိုက်ဆက်ရမှာတော့သူတို့တော်လေးဒါတည်သွားမှာပေါ့နော်အဲ့လိုတည်သွားတာဆိုတဲ့ခါကျတော့အားကြကြတာပေါ့နော်အေးငါတို့လည်းသူတို့နေပဲအားလည်းဒီခါကျနေတယောက်ပဲယူတော့မယ်အဲမိမလည်းပဲအဲ့တည်းမင်းလည်းတယောက်ပဲယူတော့မလားအေးယူမယ်ဆိုရင်မင်းအားယူပါလေမင်းယူမယ်ဘယ်လိုပေါ့ဗျာနော်အဲ့လိုနဲ့လင်မယားကြီးပေါ်လင်မယားစနစ်တွေပေါ်လာတာဘယ်လိုပြောရမှာပေါ့နော်ဆိုတော့လူဟာစနစ်ကိုဘိုးဝါနေချပေးတာလည်းမဟုတ်ဘူးတမပါဗျာသူ့ဝါသာသူတခါတည်းအရာဝတ္ထုကြီးတစ်ခုကနေပြီးတော့ဒီစနစ်တိုင်းနေရမယ်လို့တောက်မတာခံတာလည်းမဟုတ်ဘူးဟုတ်တော့တမပါဗျာတကယ်တော့သူတို့ဘာသာသူတို့ဒီလိုနီးနေမှာရေးချမ်းလိမ့်မယ်ဒါရလိမ့်မယ်ဆိုတော့သူတို့ထောက်ထားကြတာဟုတ်ဒါဟုတ်ဒါသူတို့ထောက်ထားတဲ့သူတို့ရဲ့ဓမ္မပဲပေါ့နော်ငါတို့ဟာငါတို့မိမနဲ့ပဲပေါ့ပဲမိမနဲ့မဟုတ်ပေါ့ဘူးဒါကမိမကလည်းငါတယောက်ကြားနဲ့ပဲပေါ့မယ်ဘယ်ယောက်ကြားနဲ့မှမပေါ့ဘူးအဲ့ဒါထောက်ထားတာနော်ဓမ္မပါဗျာပြောလို့ဒါလည်းဓမ္မပဲဓမ္မပါဟုတ်တော့လားအဲအဲ့ဒီဓမ္မပဲဒီဓမ္မဟာအဲအတော်ကြီးကိုလူတိုင်းလူတိုင်းကနေပြီးတော့ဒါนี่เตียก็เข้าจีบีจ๋าแล้วบาเลยเนาะครับครับยาจีเข้าจีบีจ๋าแล้วบาเลยดีฟินิชละอะคือเดลิเวอรี่สนิทสุดแห่งหาอดออีกูผิดตาเลยอดออีกูลูโลกะสนิทผิดเลยอยู่เยอะจ้ะเนาะลูโลกะสนิทผิดတော့ลูได้ลูได้เดลิเวอรี่เนี่ยนี่จ๋าแหละตะหยอดตะลีเนี่ยเนี่ยเอาน่ะลีสวยหาไม่รู้เนี่ยตะป่าวหลอกเว้ยถ้าไม่รู้တော့อ่ะขอล่ะครับครับเออไม่อยากอยู่จริงแล้วอยู่ราดีတော့အဲ့လေငယ်ဦးနေချင်းလောက်နေရာလေးတော့ဗျာရှိတော့ရှိတယ်ရှိပေမဲ့နဲတာပေါ့နော်အဲအဲ့လိုနဲတဲ့အခါကျတော့လူကြီးငြိမ်သွားတာပေါ့နော်ငြိမ်သွားတဲ့အခါကျတော့ကိုလုတ်ကိုလုတ်ဟုတ်လားကိုတီထွင်းနေတာတီထွင်းဟောကြားရောခုနလေးညာနေတီထွင်းတာတွေဘော်တော်ကားတွေတီထွင်းတာတွေဒီထီရောက်လာနော်တယ်လီဖုန်းနေတီထွင်းတာတွေတယ်လီဗီရှင်းနေတီထွင်းတာတွေဒီထီရောက်လာတာနော်အဲ့ဘယ်နေရောက်လာလဲဖြစ်ခုနအဲ့လိုတေးတော်တော့တနည်းအစအနေပြီးရောက်လာတာပေါ့နော်ကဲအဲ့လိုမျိုးလို့လုပ်တဲ့အခါမှာနောက်ထပ်ဒီလိုမျိုးလို့ဆောင်းတာလူဆောင်းတာကြီးတော့အများကြီးပေါ့ဗျာစတော့လူလည်းပဲဝိုးဝိုးပါလေပေါ့နော်အဝိုးမိုးရာနေပြီတကယ်လားဟေတို့အဝိုးလေးဝတ်မယ်
လုံးလုံးချုပ်ချုပ်ထိတ်ထိတ်ထိတ်နေတယ်ဟုတ်တယ်မလားနော်ထူကြပါစို့အဲငါမယားကိုသူများတွေကနေပြီးတော့မတော်ကားအောင်ဆိုရင်ငါမယားကဖုံးဖုံးဆောင်ဆောင်နေပြီအဲငါလျောက်ကြားကိုသူများတွေကမတော်ကားအောင်တဲ့ဆိုရင်ငါလျောက်ကြားရဲ့စိတ်ကစားထပြီးတော့နေတဲ့အပိုက်ဆက်ရတော့လူမြင်စေနဲ့ဖုံးဖုံးအိုးခလေးနေဟုတ်နော်အဲလိုနေလို့ရှိရဲ့ပါစိတ်ထတာနဲ့စိတ်မထတာနဲ့မတူဘူးမဟုတ်လားအဲ့လိုမိမလည်းပဲစိတ်ထတာနဲ့စိတ်မထတာနဲ့မတူဘူးဖြစ်နေမှာနော်အဲ့လိုစိတ်မထတာနဲ့စိတ်ထတာနဲ့ကတော်ဒီလည်းအတူတူပဲဖြစ်နေမှာပေါ့နော်ဟုတ်သွားတဲ့ခါကျသူဆိုတာစိတ်ထသူစိတ်ထပါကိုစိတ်ထတာဟုတ်တော့သူစိတ်မထရင်ကိုစိတ်မထဘူးကိုကနေသူစိတ်ထဘူးတော့မှသူကနေလိုက်ပြီးစိတ်မထဘူးလို့ဖြစ်ရှင်ကိုစိတ်ထတော့ပြပြတော့မှာပါရတော့အဲ့လိုဆိုတဲ့ခါကျတော့ဟောဦးတဲ့စနစ်ကလည်းပေါ်လာတော့နော်ကျန်ပါဗျာဒါတော့လူတစ်ပိုင်းကြီးဘုရားဟောတာဆိုတရားမဟုတ်နဲ့လူတစ်ပိုင်းဟောသလိုတော့ဖြစ်နေမှာပေါ့နော်တကယ်အဖြစ်ကတော့အဲ့လိုဖြစ်တာဗျာဘုဒ္ဓတာဖြစ်တယ်ဒါလည်းပဲခင်ဗျားတို့လည်းပွားဆိုင်ကြဖြစ်ချင်တာနဲ့ဒီเจ้าရာလိုပဲရှင်းရှင်းလေးနည်းနည်းပြောလိုက်တာလို့ပြောမှာပေါ့နော်ကျန်ပါဗျာဘေးရာပြည့်ပြည့်လူမှရှိနေတဲ့အရာပါခင်ဗျာသူကသူဖြစ်နေတာသူကသူပါလာတာလို့ခေါ်ရှိဘူးသူကဒီမြောက်တွေတို့ဘာတွေတို့တောင်းလဲပါရှိနေတဲ့အကောင်ဘယ်လောက်နေတိုင်းပဲလူလည်းပဲကြည့်ရမှာပဲတမန်ပါဗျာအဲ့ဒီကနေပြီးတော့ပါဘယ်လိုလုပ်ပြီးထွက်လာတာတော့မေးလိုက်တယ်ဆိုတော့သူတို့ကအခုစကားတွေလည်းပြောတတ်လာတယ်စာတွေလည်းရေးတတ်လာတယ်ဟုတ်တော့နော်စကားပြောတတ်တာတော့မလေးခင်ဗျာဒီလူလောကကြီးကလောကကြီးတစ်ခုလုံးထဲမှာလူတယောက်ပဲရှိတယ်လို့ပြောတယ်တယ်မှာပါ။ကျားပြောတတ်တဲ့သူဆိုပေါ့နော်။တယ်မှာ။ဘွားတို့အဲမြောက်တေတို့ရှင်နေတို့အဆရှိဟာရဲ့သူတို့ကျားပြောတတ်တာရှိဘူး။ဒါပေမဲ့သူတို့နာမရှိလို့လားဆိုရှိတာပေါ့သူတို့စားဖို့ရတာလည်းရှိသေးတယ်သူတို့အိပ်ဖို့ရတာလည်းရှိသေးတယ်သူတို့မျိုးပွားဖို့အပိုင်ဆိုင်ရာတွေအတွက်အဲကာမဂုဏ်ပြီးဝဲဖို့ရတာလည်းရှိသေးတယ်ဆိုတော့ဒါကြီးကတော့စိတ်ရှိတာပေါ့နော်။တယ်မှာ။အဲ့ဒီစိတ်ရှိလည်းပဲတကယ်ကြတော့သူတို့စိတ်ရှိတာကိုသူတို့စကားແລະເດີ້ພໍລະມີບໍ່ຫຼົກຄືມາຕະຄືຕະຄືແລະສະກາລະເບີລູຍະລູສາຊິກະແລະສະກາປາລະບໍ່ຄືມາຄືລູແລະສະກາບໍ່ຍອດຄືເຮົາເນາະເອົາສູ່ໂຕແລະມາລູດີໃດໃດໃດເນຍແລະສູ່ສູ່ຊິໂຕແລະຫນີແລະຕູດີສະກາດອກຄຸດິບັດດີມັນຕັດຕາບໍ່ລະມາຄືມາອະທູອັດແລະຕະແກຈ້ອງບໍ່ໂຕດີແລະດີວ່າແລະຫນີແລະຕູດີສູ່ຊິເນາະສະກາຄຸດິບັດດີບໍ່ຊິຫາເອົາສູ່ປີ້ຫຍັງມາບໍ່ເນາະມາအဲ့တော့ဒါလူစကားရှိတဲ့ဆီရှိရမှာပေါ့သူလေးတူရမှာပေါ့နော်ရှိဘူးသူအဲ့စကားရှိရနေစကားနေပြီးတော့ဓာတ်တွေလည်းဖြစ်လာတယ်ဟိုစကားဟိုမှာသားဖြစ်နေအဲလှုပ်လိုက်တဲ့ခါကျစားဖြစ်လာတာပေါ့နော်ဟိုကဒေဥစ္စာတွေဆိုရင်အယုတ်တည်းပဲဗျာနော်ဟုတ်ပါဘူးဟိုဘက်ကဤချစ်စာတွေလို့ဆိုရင်လည်းအဲ့တဲ့အယုတ်တည်းပဲဗျာနော်အနောက်မှာတဖြည်းဖြည်းဖြည်းနဲ့စာရည်ရတဲ့မျိုးဖြစ်လာတာလို့တီထွက်လာတာပေါ့နော်ဒေဥစ္စာကိုပဲဂျပန်ပြေရောက်တဲ့ခါကျဟောဂျပန်ကဒေဥစ္စာကြီးကရှုပ်လုံးပါတယ်ဒီစလုံးကြီးကတော့ပြင်ပေါင်းလာလို့ထက်လုံးပါတယ်ဆိုပြီးသူကစာတီထွက်တာစာတီထွက်လိုက်တော့ဟောဂျပန်သားကတော့ရှင်းပါလေကနော်ရှင်းလာတယ်ဆိုတော့အချစ်ကလေးနည်းနည်းလေရည်တို့နဲ့ခတ်ချက်နေရမယ်ဂျပန်သားလည်းလေခါရဲဝါလုံးကိုအထက်ချမ်းလေးတစ်ချမ်းအောက်ချမ်းလေးတစ်ချမ်းပေးချောင်းလေးတစ်ချမ်းအဲပေးတော့ဗျာညာပြီးညာချောင်းလေးပေးချောင်းလေးရှိပါပါတော့တခါအထက်ချမ်းရဲ့တစ်စိတ်အောက်ချမ်းရဲ့တစ်စိတ်ဆိုရင်ဒါ ਈ ပါစလုံးနေညိုက်ဖြစ်လာတော့ပါပါဗျာအဲဒီလိုကြီးကဝေးတော့ဘာမှမထူဘူးလို့ပြောကြလို့ပါတော့သူဒီထလိုက်တာဂျပန်သားကိုရှေ့သွားတာကတော့အဲဒါတော့ကလည်းရှေ့ကဟာဖြစ်ခွေရတဲ့ချိန်တော့ရှေ့ကအခါမျိုးနဲ့ပဲသင်ကြသေးလို့ရှိသေးလို့ရတယ်ကတော့ဖင်တာလူထင်တာသူလာတော့เนาะစားဆိုတာလူထင်တာလေဟာအားမဟုတ်ဘူးလို့ပြောကြတယ်เนาะအဲ့တော့စားထင်တော့ဘာဖြစ်လာလို့ထင်တော့စကားပြောတာလည်းအများကြီးခါလေတာရောက်လို့တာပြေးသွားတာပေါ့တော့ပြေးလဲဆိုရင်စကားစီပြောပြီးပျောက်သွားပြီစားကြတဲ့အခါကျတော့ရေးပြီးလဲမပျောက်ဘူးရေးပြီးနောက်နှစ်တရာလဲမပြည့်သေးမပျောက်ဘူးဗျာเนาะအဲနှစ်တစ်ထောင်လဲပဲမပြည့်သေးမပျောက်ဘူးဗျာကြောက်ခဲပေါ်လို့ပါလို့ရေးထားတာလေးဖြစ်မပြည့်ဘူးမို့လားအဲအဲလိုမျိုးလို့ဖြစ်တာဆိုတော့တမိုင်းနေရွယ်တိလို့ရတာပေါ့เนาะဟိုလိုရတဲ့နှစ်တရာတမိုင်းနှစ်တစ်ထောင်ကတမိုင်း
ဘယ်လိုလုပ်ပြီးတော့အစာမရှိရင်ပြီမလဲဗျာနော်အစာရှိလို့ဒါအစာမှတ်သားတဲ့ရှိလို့ဒါအဲ့ဒီခစ်ကိုပြန်ရောက်သွားသလိုကိုဒီပိုင်းနေသိကြရတာလေဟောဒါဆိုတော့တော့ကိုလူအတွက်တိုးတက်ဖို့ရငါတော့ဖြစ်ခွင့်ဖြစ်လာတာပဲလို့ပြောကြလို့ပါနော်ဆိုတော့လူထင်ရနေဖြစ်လာတယ်ဆိုတဲ့အကြောင်းပါပဲနော်လူကမထင်ရင်ဘယ်ဖြစ်မှာတော့လဲဟောတော့အဲလို့ဆိုတော့လူဟာတကယ်ကြတော့ဘာထင်တာလို့ဆိုဆောင်းကြရီထင်တာဘာဆောင်းကြရီဆိုလူအတွက်အဗဒန်ကိုအဖြစ်ပြီးအသုံးကြတဲ့အရာတွေပေါ့နော်ဒီမှာကျုပ်တို့အခုရွှေတွေကိုအဲတတ်နိုင်ဝတ်ထားကြတယ်လို့ပေါ့နော်စိတ်နေတို့ဗရမားတွေလို့ဆိုတတ်နိုင်လည်းပဲတစ်ခါနားမှာဆွဲထားတဲ့ဟာဆွဲထားဟုတ်ပေါ့နော်အဲကလားတွေဆိုနှာခေါင်းဆွဲထားတဲ့ဟာဆွဲထားဟုတ်ပေါ့နော်အဲလက်မှာဝတ်ထားတဲ့ဟာဝတ်ထားခါရလက်ပဲမှာဝတ်ထားတဲ့ဟာဝတ်ထားနော်တရားတကယ်ကြတော့ကြီးနေသဘောလို့တောင်ပြောရတော့တယ်နော်ဘာလို့လို့ဆိုတော့တီရွှေကိုနားခွဲထားတယ်ဆိုတာသူကနားအနာခံပြီးဘာလို့ခွဲထားမှာတော့နော်အဲလိုကလားတွေဆိုနှာခေါင်းခွဲထားဆိုမလီအဲ့လိုမှရလိမ့်တယ်ပေါ့နော်စိတ်ထဲမှာအောက်မရတယ်ပေါ့ဗျာနော်အနေခက်စရာကြီးပါပဲနော်အဲအခုကြတော့မလီမြခုံးပွေးသွားခွဲထားတာလည်းရှိသေးတယ်နော်မြခုံးကလေအဲ့တော့ဩလူတွေတကယ်တော့ကိုယ်ကိုလှတယ်လို့ထင်ပြီးတော့ရှောက်ပြီးတော့ရိုင်းနေတာတကယ်ကတော့ရွှေဆိုတာအဲ့လိုမဟုတ်ဘူးရွှေဆိုတာတကယ်ကိုအတုံးကြလို့မလို့ဟုတ်နော်အဲအတုံးကြလို့မလို့ဒါထောက်ထားတဲ့ PC ထောက်ထားတဲ့ PC မလို့ထောင်လို့လွယ်အောင်လို့အဲဥမာလို့အထုပ်ကလေးနဲ့လှုပ်ထားတဲ့ဆေးဒီလိုကလေးတော့ကြာမေ့ချင်ရဲ့ဘယ်လိုလုပ်ပါမလဲနော်အဲ့တော့တကယ်လို့လက်ကောက်ရှင်နဲ့ဝတ်ထားလိုက်ရင်တော့မေ့တော့ဘူးလူသွားတဲ့နေရာလက်တော့ကပါနေမှာမို့လားဆွဲကြုတ်ရည်နဲ့ဆွဲထားလိုက်ရင်လည်းလူသွားတဲ့နေရာပါနေမှာပေါ့နော်အဲ့ဒါလိုပဲနားမှာနဲ့ဆွဲလေးနဲ့ကတ်ကလေးဖြစ်နေဆွဲထားလိုက်ရင်လည်းပါမတော့မတီးတော့ဟောအဲ့လိုဆိုတဲ့အခါကျတော့ကိုယ်တည်းမမတီးတော့ပါထောင်မမတီးတော့ပါထောင်ပြီးသားဖြစ်နေအောင်ပေါ့နော်အဲ့နကတ်ကိုဆွဲထားနကတ်လှုပ်ထားတယ်ရှူနကတ်လှုပ်ထားတယ်သူအခက်အခဲကြုံသွားတယ်အကူကြီးလိုရဲ့အကူကြီးသူများပေးချင်လာအောင်ဆိုရင်လည်းကိုကနေတော့ပိုက်ဆံချင်းကိုပေးရမယ်။ပိုက်ဆံချင်းကိုပေးရမယ်။ပိုက်ဆံကမပါဘူးဆိုရင်ဟုတ်တယ်ရက်ကလေးဖြုတ်ပေးလိုက်လို့တော့မဟုတ်လားနော်။ဟောအဲ့လိုဆိုတော့သူ့ရဲ့အခက်အခဲကိုဖြေရှင်းပေးနေတာဟောဒီကကလေးဖြစ်လာနော်။အဲ့လိုမျိုးလို့ပေါ့လေဘယ်ကလဲ။ဟောကျေသေးသေးလေးကျေသေးလေးလုံးဖြုတ်ပေးထားလိုက်ဟုတ်တယ်ပါနော်။အဲ့လက်ချုပ်ကလေးဖြုတ်ပေးထားလိုက်အဲ့လိုပေါ့နော်။သူ့ရဲ့အဲ့ဒီရက်လေအဲ့ဒီရေးမွနောက်ကြကြံခဲ့တော့ကြောက်တော့နေပြီပြောကြတယ်နော်တိတော့မတိတော့ဘူးနော်ဒါလူအတွက်တကယ်ကိုအတုံးကြလို့မို့ဒါထောင်ထားရတဲ့ PC လူအထောင်ဆိုတော့မတိဘူးပြောရနော်ရွှေဟာလူထောင်လို့ဆိုတော့မတိဘူးအဲ့ဒီလိုစိတ်နေပရမရရားလူထောင်လို့လည်းမတိဘူးပြနော်တကယ်ကတော့ဒါရားဓမ္မတွေပါပဲဟုတ်နော်ထောင်တယ်ထောင်တယ်ဆိုတာဓမ္မပဲဗျထောင်တယ်ဆိုတဲ့ပမာစကားရဲ့ဒါပါဠိလိုဆိုလို့ရှိတော့ဓရမပဲဆိုတော့ဓရမဆိုဓရမပဲအဲဓရဓရမပစ္စည်းပေါ်ဓရဆိုဓရနေထောင်တာပြောတာဓရမပစ္စည်းကတော့မြေမြို့တဲ့တတ်ထွက်တဲ့အဲနောက်ပိုင်းပုဒ်တွေပေါ်နော်အဲဓမ္မပါပဲဟောဓမ္မဆိုတာလူထောင်ရတဲ့ပစ္စည်းအဲလူထောင်ရတဲ့ပစ္စည်းကိုရွှေတိတယ်စိတ်တိတယ်ဟုတ်နော်အဝတ်တိတယ်ဟုတ်နော်အိမ်တိတယ်စားစရာတိတယ်ဟုတ်နော်ပြည်ကျုပ်တာကိုတိတယ်ဓမ္မဆိုရခုနကပြောတဲ့အဲကရုဓမ္မပတိဘုရားဓမ္မပါဘုရားသူတိနောက်ကြပြန်ခဲ့ပြီနော်ဓမ္မပါအဲလိုဖြစ်တယ်ကနော်အဲတော့ကရုဓမ္မဆိုတာတော့တကက်ကဘာအူဓမ္မကလေးကကိုကဆောင်ရတဲ့အရာပေါ့နော်ဓမ္မပါအဲ့ဒါအလေးနဲ့ဆုံးဆောင်ပဲတိုင်းဘုလို့အဲ့ဆောင်မဲ့ရာကိုဆောင်ပန်းကိုမတည်ဘူးရာဆောင်ပန်းကိုမတည်တဲ့အခါကျချိုးပေါက်ပြန်နဲ့တော့မကြုံလိုက်နဲ့နော်ကြုံရလို့ရှိရင်ချိုးပေါက်တာပဲချိုးပေါက်တဲ့ဘာဖြစ်ပေါ့တဲ့ဘယ်သူမှမတည်ဘာမှမဖြစ်ဘူးပေါ့အဲ့ဘယ်သူမှမတည်ဘာမှမဖြစ်ဘူးတဲ့ဘယ်သူမှမတည်ဘယ်လိုဖြစ်တာလို့ဟောမေးကြရှိတာပေါ့နော်အဲ့ဘယ်သူမှမတည်ရဲ့တည်ရင်တော့လည်းရေးယူခံရမှာပေါ့နော်ဟောလူလောကရဲ့စနစ်ကရည်ရမှာပေါ့နော်ဒီကရုဓမ္မရဲ့တပါးပါးကိုလူကနေပြီးတော့ဖောက်ဖြစ်လိုက်တယ်လို့ဆိုလို့ရှိရင်အဲလူကတိလို့ရှိရင်အချင်းချင်းတိရတိတဲ့သူကဟင်းလဲဆိုသူ့ကိုတခါတည်းမင်းကလွဲသွားလိမ့်မယ်နော်စိတ်ကုန်သွားလိမ့်မယ်တကယ်လို့အုတ်ချုပ်တဲ့သူကတိသွားရင်တော့ဟောသူ့ဖန်ဆီးလိမ့်မယ်ထောက်ချလိမ့်မယ်အပြစ်ပေးလိမ့်မယ်ပေါ့ဗျာ
ဘယ်သူမှမသိရဘာမှဖြစ်ဘူးပေါ့ဘယ်သူမှမသိစရာအစိုးရမသိတာလည်းမကောင်းဘူးဘယ်သူမှမသိဘူးလို့ဆိုလို့ရှိရင်ကိုယ်လူချင်းချင်းနဲ့ကိုယ်ဘယ်သူမှမသိကိုယ်တယောက်တည်းပဲသိတယ်ဆိုလို့ရှိရင်ဘာမှဖြစ်ဘူးလို့အဲ့လိုထင်တာပေါ့ဗျာနော်အဲ့လိုလုပ်တဲ့အခါကျတော့ဘယ်သူမှမသိအောင်နေရတယ်ကျူးလွန်ကြပါပေါ့နော်အဲ့လိုကျူးလွန်ကြတဲ့အခါကျတော့အဲ့ဒါကိုပါတာတရားဆိုတော့ပေါ်လာဘာသာတရားဆိုတဲ့သူတွေကတော့အဲ့ဘယ်သူမှမသိပေမဲ့လည်းမင်းခံရမှာပေါ့အဲ့ဒီဘယ်လိုခံရမှာလို့ပြင်တော့အဲ့ကျတော့ဒီဘဝမှာခံရတာကပြပြရမရှိဘူးဗျာနော်ဟုတ်ပြမပြဆက်ပြပြမရှိလို့တော့မဟုတ်ဘူးပြပြရှိမယ်သူတို့မသိဘူးမသိတဲ့အတွက်မပြဆက်ဘူးမပြဆက်တဲ့အတွက်အဲနောက်ဘဝနဲ့ပြရတော့လားသူနောက်ဘဝဖန်တီးပြီးတော့ပြရတော့ဟောနော်နောက်ဘဝဖန်တီးပြီးတော့ဟေးအခုဒီကနေပြီးတော့အဲ့ဒီမဟုတ်တာကိုလှုပ်ထားရင်တော့အဲ့ဒီမဟုတ်တာလှုပ်တာအလျောက်နောက်ဘဝကြရင်တော့မင်းခံပြီးတော့တာဟောအဲ့လိုပြောရပြန်ဟောလုံနေတဲ့နေပေါင်းများစွာထောင်ပေါင်းများစွာတော့ဒီကြီးအောင်ထဲသွားနေရမှာလို့ပြောရပြန်เนาะအဲနောက်တော့လေခရိယာနေမှုကျွေးနေအိမ်ကြီးနဲ့ဘုရားဘာသာတွေပေါ်လာတဲ့အခါကျတော့လေဒီကြီးအောင်ထဲရဲ့လို့မဟုတ်တော့ဘူးခံရတာတွေကနောက်ဘဝပဲအဲ့တော့ဝါငရေမီနဲ့ငရေမီကြီးကပဏ္ဏလေးရှိမယ်ဆိုတော့မသိဘူးဗျာတော့အဲ့လိုမျိုးကြီးဖြစ်တယ်ဗျာဒါအဲ့တော့အဲ့လိုမျိုးကြီးလို့အခုဘဝတော့ပြပြမရှိဘူးမပြနိုင်တဲ့အတွက်ဒါမပြဘူးမပြတဲ့အတွက်နောက်ဘဝပြနောက်ဘဝပြလည်းလူတွေလည်းရိုးသားသားလူတွေအတော်ကြီးရိုးတဲ့လူတွေဆိုတော့တော်များများလူတွေကလည်းရိုးကြတာဆိုတဲ့အခါကျတော့တောင်းကြည့်ကြတာပေါ့ဗျာတော့ဟေးတို့ဒီဘဝတည်းနေပြီဒီဘဝတည်ရုံနဲ့ပြီးမတော်ဘူးဟာတို့ကနောက်ဘဝကြံနေတယ်ပေါ့နော်နောက်ဘဝကြံခရိယံကကြံလို့ရှိရင်ကောင်းရင်တော့ကောင်းကင်ဘုံတက်ပြီးဆရာမှရွှေ့မယ်ဆိုးရင်တော့အငဲဦးရဲ့ရောက်ပါဗျာပေါ့နော်အဲ့ဒီလိုမျိုးဆွေးနွေးလိုက်ဒီနေ့လည်းတော့ဒီလူလူလည်းဒီနေ့လည်းတော့ပေါ့ဗျာတို့တို့ရိုးရဘုရားဘာသာတို့အဲ့ဒီခုနလေးအဲ့ဒီလူလူဆွာရတော့လည်းနောက်ဘဝကြရဲ့ငရေရင်လည်းမကဘူးဗျာကောင်းမင်ပေါ်နေလည်းမကဘူးရဟုတ်နော်ဟာဒီလူဖြစ်မှာကိုပဲတရိစ္ဆာန်တွေလည်းဖြစ်မှာဘုမားတွေလည်းဖြစ်မှာဆက်ရှိပြပြောတာပေါ့ဗျာနော်အဲ့တော့ကိုယ့်အလိုကြမဖြစ်ဘူးကိုယ့်အလိုမရှိတဲ့ဟာတွေဖြစ်မှာပေါ့နော်အဲ့အလိုမရှိတာတွေဖြစ်မှာဆိုတော့အဲ့ဒီဘဝမှာတဲ့အလိုမရှိတာတောင်းကလည်းဖြစ်မခံနိုင်တာဆိုတော့နောက်ဘဝမှာအလိုမရှိတာတွေကိုဖြစ်သွားပြီလို့ဆိုရင်တော့တော်တော်ကြောက်တာဖြစ်သွားတာပေါ့နော်အဲအဲ့လိုကြောက်တာတွေဖြစ်သွားပြီးကလာမလုပ်ချင်အောင်တည်းဒါပြောပြောကြတာပြောပြမယ်လို့လည်းပဲဒီဘာသာကြီး၄ခုကတားပြမယ်လဲရဘူးညာတကယ်တော့အဲ့နောက်ဘဝအဲ့အမြင်နေဘာသာကြီး၄ခုလုံးမှရှိတယ်ဘာသာကြီး၄ခုလုံးမှရှိပြီမယ်ဒီအထောက်ဖြစ်တဲ့တရားဓမ္မတော့ဗောဗျာဓမ္မကတော့ပြည့်မလာဘူးတမဟုတ်နော်ပြည့်မလာဘူးဒီမဲ့ကျူးလို့မဲ့ကျူးလို့တာပဲနော်အဲကျူးလို့မဲ့ကျူးလို့နေခါကျတော့မကျူးလို့နေအောင်အတွက်တတ်နေတဲ့များခီအခုခေတ်မှာအုတ်ချုပ်သူအဖွဲ့အစည်းတွေကိုပြီးနေအောင်ဖွဲ့ကြရတာပေါ့ဗျာအုတ်ချုပ်သူအဖွဲ့အစည်းတွေကိုပြီးနေအောင်ဖွဲ့တဲ့ခါကျတော့အဲတယောက်ကိုတကယ်ပဲသူ့ရဲ့ပြည့်မှုကျူးလို့နေတတ်မှုပဲဖြစ်ဖြစ်ခိုးမှုပဲဖြစ်ဖြစ်ကာမကျူးမှုပဲဖြစ်ဖြစ်ပေါ့ဗျာနော်အဲလိမ်မှုပဲဖြစ်ဖြစ်အော်နော်တကယ်ကိုမူရည်ရံကားပြီးတကယ်လားလူသိပြောက်ပြီးတကယ်လားလှုပ်ချင်အောင်လှုပ်လှုပ်မှုပဲဖြစ်ဖြစ်ပေါ့ဗျာအဲ့လိုရှိလို့ရှိရင်သူ့ကိုတခါတဲ့အဲတိုက်တော့ရတယ်တိုက်တော့ပြီးစေတိုင်နေတော့တာလေးသူကလည်းညံရှိတယ်ဆိုညင်းပါပေါ့နော်လုံးမြောက်သွားအောင်ညင်းပါပေါ့နော်ဒါနဲ့လူတွေ၃တန်းလောက်၄တန်းလောက်လာမသိဘူးတတ်တဲ့အိုက်ခမန်းဆိုတဲ့ဒီကြမှာဖြာဝင်ကြီးဗျာနော်အဲတူရတဲ့ခါလူတွေကိုတောင်းမွေပေးပြီးတော့တတ်တာလားနော်တောင်းမွေတဲ့ခါကြီးကဒီလိုကြီးဆိုလို့ရှိရင်ဒါကြီးအလုံကြီးနေမှာပေါ့ဗျာအဲ့ဒါကြီးတဲ့မှာတခါရဲ့ဒီစရီးတွေကိုတွဲလိုက်ဒီစရီးတွေကိုအဝတ်ချုပ်ပြီးတွဲတာဆိုရဲ့ဗျာဘိုးမာဘူးတဲ့ခါရဲ့ဟိုလည်းနေပြီးတော့ဒီထဲကိုတွဲတဲ့ခါကြတော့ပေါ့ဗျာတွဲပြီးအထက်ကနေပြီးတော့တနေရာသူ၆ကြီးဒီလိုရတဲ့နေရာတနေရာရှိမှာပေါ့နော်ဒါမှန်နေပါနဲ့လှုပ်ထောက်ပါပေါ့ဖန်နေပါနဲ့လှုပ်ထောက်ပါပေါ့ตัวอะไรเนี่ยยี่ไงเปลุเตียแล้วเปียตั้งไว้พอเราขึ้นไล่ได้คําตรุเปลุขึ้นมาเลยครับเนาะไอ้หลูမျိုးหลูปอนเนาะโชว์กันก็แต่คราวเนี้ยตัวนี่ไปแล้วไอ้หลูမျိုးหลูบังคับหมู่ตัวหลุดอ่ะปอนเนาะเออดุริยะตัวขึ้นไปเนี่ยตรุอ่ะขึ้นชูเลยอ่ะ
်ဒီရုပ်တဲ့နေ့ကျတော့ထွက်ပြေးတော့ထွက်ပြေးတော့ဂျာမန်ဆိုတာဥရောပတိုက်ခဲ့ပေါ့နော်ဥရောပတိုက်ကနေပြီးတော့ဘယ်ထွက်ပြေးတော့ဆိုတဲ့ခါကျတော့အမေရိကတိုက်ရဲ့ဟိုတောက်ပိုင်းအစွန်းဆုံးနိုင်ငံကလေးပေါ့ဗျာအဲ့ဒီနိုင်ငံလေးရဲ့တနည်းအားမှာတော့အရသာဖြစ်နေတော့ပြီးတော့နေထိုင်တော့တာပေါ့နော်ကဲဗျာအဲ့လိုကိုသူလည်းတော့ပုံတော့တာပေါ့နော်အဲ့လိုပုံတဲ့လူတွေလည်းအများပြားနဲ့တွေ့ပါတယ်ဟုတ်နော်အဲသူတွေတော့မကောက်သူ့အပြစ်ကသိကြည့်တာဆိုတော့ဣသရေလလည်းပဲသူ့ဒါမဟုတ်တာပေါ့နော်အဲသူ့သမိုင်းကလည်းရာဇဝင်ကလည်းချစ်ခဲ့လို့ကိုမရနိုင်တော့ရှိတာဆိုတော့ဣသရေလလည်းပဲတကယ်ကိုသူလည်းပဲဟေးပြီးပြီးတာပဲဆိုတဲ့သဘောမျိုးနဲ့လည်းအပြစ်မထားဘူးပေါ့ဗျာနော်ဒီလူကတော့မရရအောင်ရှာမယ်ဆိုတော့အဲ့တော့လေခါရှာရရနော်အဲရှာတော့အဲတွေ့ပြီဒီအိမ်ပါရှိတယ်ဆိုတော့နော်အမျိုးမျိုးသူတို့အဲ့လူရအောင်ဖမ်းတာပေါ့နော်အခက်ခဲတွေအများရှိပါတယ်သူဖမ်းတာသူတို့ကိုဣသရေလတွေကိုဖမ်းနိုင်တယ်လို့ပြတော့ပြောရလောက်မှဖြစ်နေဖမ်းပြီးတဲ့ခါကျတော့သူ့ကိုစစ်ဆေးမှာစစ်ဆေးတော့သူ့ကိုဖောက်ထောက်ကြည့်လို့ဟာမျိုးနဲ့အုပ်ထားတယ်လို့ပြတော့ကြားတယ်ကနော်ဟုတ်တော့ညီရောဟုတ်ပါဘောဖန်ကားကြီးပါဘောနော်ဒီကသူတို့ခံရတဲ့သူတို့မိဘကိုတတ်ခဲ့တဲ့အတူဆိုပြီးကလာမုတ်တီးတာကိုမုတ်တီးတဲ့သားသမီးတွေကလည်းပဲအဲ့ဒီလူကိုငါကူတတ်မယ်ဆိုပြီးတရနဲ့ပြစ်ချင်အပြစ်မှမဟုတ်လားတရားစီရင်နေဆိုတော့အဲ့လိုသူ့ကိုတခါတော့ဘသူကမှအန်တယ်မပြုတ်နိုင်အောင်ဖန်ကားကြီးနဲ့ကာထားတာလေဗျအဲ့ဒါလေသူအဲ့လောက်လူတွေကတတ်တာနော်အပြစ်မရှိဘူးလို့သူကြည့်ပါလားလေတကယ်ကိုတို့ကလည်းအပြစ်ရှိတယ်လို့ပြောဖို့လုံးလို့မရဘူးဖြစ်နေတယ်ဗျာတမပါဗျာခင်ဗျာမဟုတ်နော်တလုံးလူတွေအများကြီးတတ်ပါရဲ့နော်တမပါနော်သူ့ကိုယ်သူအပြစ်မရှိဘူးလို့များတော့သူညှင်းဆန်နိုင်တယ်လို့ဆိုတဲ့အခါကျတော့နော်အဲတော်တော့ကိုဒါဟုတ်တာလို့ပြောရမှာပေါ့နော်သူကတော့ပြောမစရင်ညှင်းနိုင်တယ်လို့ပြောကြသူပေါ့ဗျာညှင်းမဆွေညှင်းနိုင်တယ်ပေါ့နော်အဲနောက်ဆုံးပြေးကြတဲ့ခါကျတော့အပြစ်မရှိရင်လည်းပဲတရားစီရင်တာဟုတ်ဗျာတရားစီရင်နေဆိုတာဒီလိုဒီလိုဖြစ်ရင်ဒီလိုဒီလိုလုပ်အောင်မယ်လို့သတ်မှတ်ပြီးတာဥပဒေမရှိရင်လုပ်လို့မရဘူးဗျာအဲ့လိုလုပ်လို့မရတာဆိုတော့အပြစ်ကပေးလို့မရဘူးဗျာတော်တော်ရက်တရားကြာသွားတယ်လို့တော့ပြောတယ်သူရှင်းနေတာနော်တရက်လည်းမဟုတ်ဆယ်ရက်လည်းမဟုတ်ဘူးနော်အဲ့လိုကြာသွားပြီးတဲ့ခါကျမှဟောဒီဘာမောခလာကတိကလာမတိတော့တယောက်ရေးတဲ့စာတစ်ခုရှိတယ်။ပြေးနေပါလေအဲဒီစာလည်းပဲเนาะ။အဲသူရေးလိုက်တဲ့အကြောင်းအရာအနေထားရဟောသူ့ကိုအပြစ်ပေးရတာလေညာ။ဟောရေဟောအပြစ်ကိုလော့လုံးနိုင်တယ်လို့သူတို့ဆိုလိုတာပေါ့เนาะ။မှန်ပါဗျာ။အဲလူတချို့တော်တဲ့လူကအဲ့လိုကိုလော့လုံးနိုင်တယ်ဗျာเนาะ။မှန်ပါ။အဲဒါကြောင့်လည်းလူမှုတရားယုံနေရတော့စိတ်မချရဘူးလို့သူတို့ပြောတာပေါ့เนาะ။ဘယ်တော့မှအလူမှုတရားယုံမှုတော့လော့ကလည်းယုံနိုင်ကြတာဖြစ်တဲ့အတွက်ဟုတ်နော်လူမှုတရားယုံနဲ့ယုံရတဲ့စီရင်ဝင်တော့အဲလူတွေကတော့အဖြစ်ကနေပြီးတော့မလျှောက်ကြဘူးပေါ့နော်သူမြင်းစံတယ်တဲ့ခင်ဗျာကြီးကြောက်ကပြောတယ်ဗျာဒီလားအောက်ကြီးကခင်ဗျားတရားဟုတ်တယ်တိုင်ဦးလောက်ကလားဒီတော့ဒီတဲ့အောက်နားလောက်ကလားမသိတော့သူတို့မြင်းစံလာပဲခင်ဗျာတိုက်တာကျေးလာပြီတရားတိုက်တဲ့အခါကျတော့အဲတောက်ဆုပ်ကြတော့သူတို့လည်းပဲလိုက်တာဖမ်းမိကြတယ်ပေါ့ဗျာနော်ဖမ်းမိကြတော့မြင်းထောင်ထဲရောက်လာတာပေါ့ဗျာရောက်လာတော့အဲ့လိုရတဲ့ခါတဲ့သူလည်းတရားအဲတရားခံဖြစ်နေတော့တရားရုံတော့ရေထိုင်ရပြီပေါ့ဗျာရေထိုင်ရတဲ့အခါကျတော့တကယ်ကိုအမှုကသုံးပြတ်တော့ပါသုံးပြတ်တော့ပါဆိုတော့သူ့ရှိနေကိုသူကမေးခိုင်းတာအဲ့လိုပဲမင်းတို့ကြီးပါသွားတဲ့ကြီးကြီးကကျဲတိပဲနှလုံးနဲ့ဆိုတော့ပြောနိုင်ဘူးဗျာကွ။အာကိုကြီးညီတော်ကလေအဲ့တော့ဘာရှင်းလုံးလို့ပြောရတာဗျာတကယ်ကျဲတိကကိုလုံးဖြစ်နေတယ်ကြည့်ပါပေါ့ကျဲတိကကိုလုံးပါပေါ့ဒီလူဒီလူပြောတဲ့သက်တရားမှားပါလေဟောလွတ်တာဆရာကဲကဲအဲ့လိုကိုဖြစ်တာဗျာသူတို့ကတော့တော့လူကပြည့်ရရှိမယ်ဆိုရင်အပြစ်ကလည်းပဲလော့ကတော့လုံးနိုင်တယ်လို့သူတို့ဆိုလိုတာပေါ့ဗျာအဲလူမှုတရားရုံးကလည်းသိချာဘူးဗျာတော့တမန်ပါဗျာအကျိုးပြပြောချင်တာတွေတော့များလာတယ်ဗျာအဲလိုဆိုတော့လေဒါအဲလူမှုတရားရုံးကများလာတော့လူမှုတရားရုံးကိုလည်းပဲသိအလေးထားနေလို့ဖြစ်ဘူးဗျာတော့တမန်ပါဗျာအဲအဲ့ဒါနဲ့ဆက်လင်းလို့ဘယ်နဲ့ကဦးမင်းမြေပြောတာလေးဒီကိုစပြီးပြောရမယ်ဣ
လူမှုတရားရုံးကိုလက်လျှောက်တာဘသူလဲလို့ဆိုရင်ယဟန်နေပြဘသူလဲလဲကယဟန်နေကတမနာတွေနော်တမနာတွေကလူမှုတရားရုံးရဲ့လက်လျှောက်တာတမနာလူမှုတရားရုံးလက်လျှောက်တာဆိုတာကျုပ်တို့ပြားကိုအဲကြောက်လို့နဲ့လိမ့်ချတယ်လို့ဆိုရတာဘုရားသမိုင်းကိုနားကြမှုကြပါပါတော့မှန်ပါဗျာဘယ်ရှင်မင်းကိုတိုင်လို့လဲတော့မှန်ပါဗျာဘုရားရှင်မင်းမတိုင်ဘူးညာတော့မှန်ပါဗျာတိုင်ဘူးအဲရှင်ကြီးနဲ့တိုက်တယ်လို့လည်းသာကြားဘူးပါလေညာတော့မှန်ပါဗျာအဲရှင်ကြီးနဲ့တိုက်တာလဲဘယ်ရှင်မင်းကိုငါ့ကိုရှင်မင်းညာလဲရှင်နဲ့တိုက်တာခံရတယ်လို့အဲ့ဒါကိုအရေးကြီးပေးပါလို့တိုင်တယ်လို့ကြားဘူးလားညာကြားဘူးကျောင်းဘုရားနေပြီးတော့ဘသူဘယ်ဘယ်ကိစ္စမှရှင်မင်းရဲ့မင်းအုပ်ချုပ်ရေးတမားတွေကဖြည့်ရှင်းပေးပါသွားချောက်ပေးပါလို့သူတောင်းဆိုတာတစ်ခုမှရှိဘူးရတော့ဆင်ပါအဲဒါလည်းပဲအမှုပဲမှတ်ပဲဖြစ်နေတဲ့အတွက်ဘုရားရဲ့လက်ထက်ကယဟန်နေရအဲ့လိုမျိုးလို့တောင်းဆိုတာမရှိဘူးလို့ဆိုတာမပြောကြဘူးရတော့ဆင်ပါဘုရားတကယ်ကတော့အဲရှင်မင်းကိုသူကရှင်မင်းကိုအခွင့်ချက်ထားတဲ့သူတွေဖြစ်ဘူးရနော်မှန်ပါဗျာ။ကျန်းဆိုတာအခွင့်ချက်ထားတဲ့သူတွေမဟုတ်ဘူးနော်မှန်ပါဗျာ။အခွင့်ချက်ထားတဲ့သူတွေမဟုတ်တော့ကိုယ်ပတ်သက်ပေးထားတာပါမဟုတ်ပဲကိုယ်ခိုင်းတာလည်းလုပ်ပါမလားမလုပ်ဘူးဗျာ။ဟောကိုကနေပြီးတော့ဗာပြဒနာဖြည့်ရှင်းပေးပါဆိုလဲဖြည့်ရှင်းမပေးဘူးပေါ့ဗျာနော်မှန်ပါ။ဟိုဒီဟိုလည်းပေါ့နော်ဒီဒီရထဲကပေါ့ဗျာနော်မှန်ပါ။အဲ့ဒီနိုင်ငံမှာတော့ကိုပြည်ကြီးခိုးတာရခိုင်တိုင်လိုက်တယ်။အာဘက်ဆံဘက်နဲ့သိဖို့ဘက်နဲ့တောင်းဖို့ပါသွားပါလေလို့ပေါ့နော်။တိုင်လိုက်လို့ရှိရဲ့အဲ့ဒီနယ်ပယ်ကိုတောင်းခံပြီးအုပ်ချုပ်ရတဲ့သူကအဲ့ဒီကိုဖမ်းရတယ်။ဖမ်းပြီးတကလားအဲ့ဒီစီးတွေကိုအယောက်ခံရတာ။ဟုတ်နော်။တကယ်လို့မိအောင်မဖမ်းနိုင်ဘူးဆိုရင်အဲ့ဒီအုပ်ချုပ်သွားနေပြီးတော့အဲ့ဒီစီးတွေကိုကျော်ပေးရတာလေဗျာ။အဲဟုတ်ကျူကလည်းဘလောက်တာရောရှိတယ်လေပေါ့နော်အဲ့တော့ဘာလို့ရောက်ပြရအောင်လဲသူကကွန်စားထားတဲ့သူပဲဒီသူကကွန်ကောက်ထားတဲ့သူပဲကွန်ကောက်ထားတဲ့သူဆိုတော့သူစားနေရတာလေစားနေရတာဆိုတဲ့ခါကျသူအဲ့ဒီပြဿနာကိုမရှင်းတတ်ဘူးလို့ဆိုရင်တော့သူရောက်ပြီးတော့လဲရလေဒါဟောအဲ့လိုမျိုးလို့ဆိုတော့ဟောအခွန်ပေးမှဒါလည်းပဲကိုကနေသူ့တာဝန်လဲကိုတော်ဝင်လဲသူကထမ်းမှာပေါ့နော်ကိုကခုံပေးမှာကိုတော်ဝင်လဲသူကထမ်းမှာပေါ့နော်ရမ်းဆိုတာခုံပေးဟုတ်နော်ဘာလို့ခုံမပေးရဆိုဘာမှမလုပ်ဘူးရမ်းဆိုတာဟုတ်နော်ဘာမှမလုပ်တဲ့အတွက်အဲ့ဒီအလုတ်ကနေပြီးတော့အခွန်အားခောက်တာပေါ့လားဒီလုတ်တွေကိုငါတို့အုပ်ချုပ်နေတာဖြစ်တဲ့အတွက်ငါတို့ပိုင်တယ်ငါတို့ပိုင်တာဖြစ်တဲ့အတွက်မင်းလုတ်ချင်တဲ့ဆိုရင်ငါတို့ဘယ်စားဘလောက်ပေးဟောဒီလိုမျိုးလို့တောင်းရအောင်ခေါ်လာရအဲအဲ့လိုမျိုးလို့ဆိုတော့ပေးရတာပေါ့လုတ်ချင်တယ်လို့ကဒါဒီရိုက်နဲ့ငါးဖားညင်တယ်ဆိုရင်အပိုက်တစ်ဖုံငါးဖားမယ်ပိုက်နှစ်ဖုံငါးဖားမယ်အဲတစ်ဖုံငါးဖားရင်ဘယ်လောက်ပါနှစ်ဖုံငါးဖားရင်ဘယ်လောက်ပါပေါ့ဟုတ်လားဒါဒီလေကိုလုတ်ချင်တယ်ဗနေကရှိတယ်အေးဒေကလုတ်ချင်ဘယ်လောက်ပါဗနေကလုတ်ချင်ဘယ်လောက်ဆိုမျိုးလို့လဲဒါအခွန်ပေးပြီးလို့လောက်ရဟုတ်လားအဒီနေရာနဲ့ဒီနေရာမှာကုတ်တွဲချင်တယ်ရောင်းဝယ်လုတ်ချင်တယ်အေးရောင်းဝယ်လုတ်ချင်ရောင်းဝယ်လုတ်တာလည်းပဲပဲဒါဘယ်လိုလုပ်ငါမင်းလုပ်ငါမဟုတ်ဘူးပေါ့အဲမင်းလောက်ကမဟုတ်ပဲနဲ့မင်းလုတ်ချင်တဲ့ဆေးအခွန်ပေးခွန်ပေးရတော့ဒါလောင်းလို့ဝယ်လို့ရပြီပေါ့နော်အဲ့တော့အဲ့ဒီလိုမျိုးလို့ဒါကိုလုတ်ချင်တာအတွက်ဒါကိုလုတ်လက်လက်လုတ်တာမဟုတ်ပဲသူအတိုင်းပြေကိုအုတ်ချုပ်နေပိုင်ပိုင်ဆိုးနေတာကိုပိုင်ဆိုးနေတာဆိုတော့လေအကုန်လုံးကတော့သူပိုင်တာပေါ့ဒီပါဒီရောက်တာဝယ်တာတွေရောတခါလေလေတွေပါလုတ်တာတွေရောဟုတ်တော့ခုနကပြောသလိုပဲနားတွေပါထားတာတွေရောကိုပေါ့ဗျာအဲဒီတော့မသွားလာပြီဟိုကနေဒီကံပို့ပဲဆိုရင်တော့ခုပေးရမှာမဟုတ်လားအဲလိုပေးမှာအဲ့ဒီအပေါ်ထောက်ထားမှာသူကဟိုကနေဒီကံသွားတဲ့လူတွေကြာနေပြီးတော့တော့ပတ်စံထောက်ပြီးတော့တွေ့ယူထားအဲယူထားရတာဖြစ်တဲ့အတွက်အဲ့ဒီရတဲ့ဟာကိုအဲတွေ့နေပြီးတော့ခွန်လည်းပဲညက်တာအောင်ခြောက်ပေါ့နော်အဲ့လိုဆောင်မှသူ့ဘက်ကနေပြီးတော့အုပ်ချုပ်တဲ့သူကနေပြီးတော့အဲအလုပ်လုပ်ပေးမှာမဟုတ်လားဆက်ပါဗျာအခွန်ပေးတာဟာအလုပ်လုပ်ပေးဖို့အတွက်ပေးတာဆက်ပါဗျာလုံးလုံးပေးဖို့အတွက်ပေးတာဖြစ်တဲ့အတွက်တကယ်လို့ပဲကိုယ့်အကုန်ပေးထားရင်တော့ကို့မှာပြဿနာဖြစ်လာကိုယ့်ရဲ့ကိုယ်အရှင်းနိုင်တော့ဆိုရင်သူ့ကိုပဲအရှင်းခံရတာပေါ့နော်အဲဒါပြောမစင်တော့အုတ်ချုပ်သူပဲပေါ့နော်အဲရဟန်းဆိုတဲ့သူကဘလို့မှသူကအိမ်လဲဆောက်မနေဘူးဟုတ်နော်အဲအိမ်ထောင်လဲပြုတ်မနေဘူးအဲအလုပ်လဲလုပ်မနေဘူး
အဲ့လိုဆိုလည်းသူ့မစားကြရလည်းပဲရအောင်လို့အဲ့လိုပဲတောင်းတာစားလိုက်တော့ပေါ့နော်အဲတောင်းစားလိုက်တော့လို့ဆိုတဲ့ခါကျတော့သူလည်းပဲတကယ်ကိုယ်အဆုံးခံစားရခေါ်တာပေါ့ဗျာနော်ဘုန်းကြီးကတော့ငါပြီးရောက်အောင်ဟာအကျန္နာလေးငါလို့ဆွံ့ရပါဘူးဟာမတောင်းအောင်လေမတောင်းဘဲနဲ့တော့ပြီးတော့ရလိုက်တယ်ဟိုခံရတာတော့ခံတာလို့ပြောရတာပေါ့နော်ရလို့ပေးလာတာဆိုရင်လူကျင်တာဆိုယူခဲ့အမလူကျင်တာဆိုတော့လည်းအဲ့ဒါတော့ကျွန်တော်မကြိုက်ပါဘူးပေါ့နော်အဲ့ဒါညင်းဆိုင်ခဲ့ပေါ့နော်အဲတတိယမဲကြော်သွားပေါ့ဒါတကယ်တော့အဲ့ဒီလိုမျိုးလို့ဟိုခန္ဓာနဲ့တောင်းတာတော့မှခြားသားရပဲလို့သူပြောတာပေါ့နော်မှန်ပါဗျာဒီလိုအင်္ဂလိပ်စာစပြီးတင်ရတယ်စပြီးတင်လို့သုံးလငါးလလောက်ရှိတဲ့အခါကျကျို့တို့အင်္ဂလိပ်စာဒီအတာထွက်တွေကိုအင်္ဂလိပ်စလုံးအတာထွက်နည်းတွေတင်ပေးတယ်အဲ့လူတယောက်ကပေါ့ဗျာသူကလည်းဟောရတာယူရပေါ့အဲခေါင်းကြီးတွေတင်ပြရတာဆိုတော့ခေါင်းကြီးတွေဟောရတယ်ခေါင်းကြီးတွေအိတ်သားပါလုပ်တဲ့ဒုဒ္ဒံကိုခေါင်းကြီးကဘယ်လိုခေါ်လဲပေါ့အဲခေါင်းကြီးတွေအိတ်သားပါရှိတဲ့ရေကိုဘယ်လိုခေါ်လဲအကုန်လုံးအဲ့ဒီဟောရတာကစပြီးတော့ဒါဗိဒ္ဓံကြီးကမပါဘူးဖြစ်မှာမဟုတ်လားအဲ့ဒါဆိုတော့သူကအဲ့ဒါကြီးသူ့ရပေါ့နော်ကေသောခန္ဓာကျတော့ဘယ်လိုတော့ပေါ့အဲသောခန္ဓာကိုဒါတောင်းနေလို့ပဲလုံမလားပေါ့နော်။ဟာတောင်းနေဆိုရင်သာသနာလည်းရောနေမှာပေါ့။တောင်းတာမဟုတ်ဘူးခန္ဓာလို့ဆိုရကြ။ဒါရဲ့ခြားသားချက်ကလေးတွေကိုကြွယ်ပြအောင်ဒီအတိတ်ပဲခေါ်တတ်ဖို့လိုးလာတယ်မဟုတ်လားဗျာ။အဲအဲ့ဒီအတိတ်ပဲနဲ့တိတိကျကျလေးဟောတာထွက်နိုင်တော့တော့ကောင်းတာပေါ့နော်။ဟောတာမထွက်နိုင်ဘူးဆိုရင်တော့သူလည်းအခက်ခဲပဲပေါ့နော်။ဟောရလို့ဖြစ်တယ်ပေါ့နော်။သူလိုရတော့အဲအဲ့လိုမျိုးလို့ဒါခန္ဓာသူလိုတာဟောအဲ့လိုဖြစ်ဘူးတောင်းတော့မစားနဲ့။တရားသားကတော့တောင်းစားပေါ့ဗျာနော်။တရားတော့တောင်းဖို့မစားနဲ့။ခါသာ။အဲမရရင်လည်းဒီနေ့ဟုတ်နော်။အဲအဲ့လိုပေါ့။အဲ့တော့သူတို့ကလုံးဝဒီအုတ်ချုပ်သူနဲ့မထိုင်ဘူး။အုတ်ချုပ်သူကပြစ်ထားပါ။သူ့ပြန်နေပြီးတော့ဘယ်သူကဘာတွေလုသွားလို့ဆိုလဲသူ့သားလည်းခံ။သူ့ပြန်ရှိလို့လုသွားခံရတာပဲပေါ့နော်။ဟောအဲ့တော့ကနေပြီးသူတို့ကလည်းပဲအဲ့ဒါအမွေအတက်နဲ့ကျွတ်တို့လည်းရှင်းတော့တာပေါ့နော်အဲကျွတ်တို့တယ်လီဖုန်းနဲ့ယူသွားတယ်တင်ပါပါကဲသွားပြီတော့ကယူတာဟုတ်နော်တင်ပါအဲ့တော့အယူမခံချင်ဘူးဘီဝဟန်ရဲ့အဲ့လိုတယ်လီဖုန်းကိုမကင်နေတော့ဘူးဟုတ်နော်အဲ့တော့ဘာဖြစ်လဲဆိုတာအဲဒါဒီဘက်ဆိုတော့အဲတက်နဲ့တော့တောင်းလောက်ဖုန်းလေးပဲကဲလိုက်ပေါ့ဒါဆိုရင်တော့ကြတော့လို့ဘယ်သူမှတိတ်တော့ချင်မှာမဟုတ်ဘူးလို့ပြောက်လည်းပဲရှားနေရဖို့ရတယ်မလိုဘူးပေါ့ရနော်အဲလိုဆိုတဲ့အခါကျတော့ရန်ဆိုတာကအဲ့လိုဖြစ်စီတော့ရဟုတ်တော့အဲအဲ့လိုမဟုတ်ပဲနဲ့ကျောင်းကြောင်းလာပြီးသားရင်ကိုကြီးဘာကြီးတက်ပြီးဟုတ်တော့လားတခါတော့ပတိအဲဒီလိုပဲဒီကချော်လို့ထဲပေးပေါ့ဗျာအဲဒီကနေ့မှတခါတဲ့ဘုရင်ကြီးတွေလည်းအမတာကြီးကလည်းပဲငါးသိန်းတာအောင်တန်နေတယ်ဗျာအမတာကြီးကလည်းအာဒါတွေကတော့ခက်တာပဲပေါ့နော်တကယ်တော့မသိလို့လားလူတွေကစိတ်ကြီးတီးဘလွယ်လို့သာနော်ဘလွယ်လို့သာကခိုးလည်းပဲသူတို့သိမတုံးတတ်ဘူးလေသိမတုံးတတ်တော့မလွယ်ဘူးပေါ့နော်တတိယခိုးပဲဆိုရင်လည်းအတော်ကြီးကိုခိုးရမယ်တတိယကြီးတယ်လည်းအကြီးကြီးကနော်အဲလို့ဆိုအဲ့ဒါမို့သာရှိနေတာပေါ့တကယ်တမ်းကတော့သုံးဖို့ရတော့ကြည့်ဘူးလို့ဟုတ်တယ်ကိုခိုးနိုင်လို့ရှိနေတာပေါ့နော်အဲလို့ခုန5သိန်းတန်လောက်ဒီအဘဒါကြီးကလည်းတော်ကြီးကြီးကြီးကဟုတ်လားအကြီးဆိုတဲ့အခါကျဒါကြီးကလည်းလူတုံးတာမှရွှေသုံးဘူးတာကမရှိသုံးဘူးတာမြင်တော့တချို့မြင်ဘူးကြမှာမြင်ဦးမှာမဟုတ်လားအဲလို့ဆိုတော့အဲဒါတွေအေးဘယ်လိုလုပ်တာတော့လောနေခွာနဲ့ပြောရတာပေါ့နော်လောနေခွာလို့ပြောတာဟိုသူကတကယ်ပြောတာလို့တော့ထင်ပုံမရပါဘူးအဲကျုပ်ကိုတခါသူဟာကလထိုင်ကြီးလာဖို့လောနေခွာရရတော့မင်းတော့မှားပြီဟုတ်တော့လားနော်အဲလေတကယ်စိတ်ထဲကပါပြီလို့ပြောတာဟုတ်မယ်လို့တော့သူထင်ပုံမရဘူးပြနော်အဲ့လိုဆိုဟာကြီးဒါအဲ့တဲ့ဆိုဟာကြီးလာဖို့ပြောင်းရတယ်ခါနော်လာဖို့မဟုတ်ပါဘူးလေအဲ့ဒါဟုတ်လေအဲ့လာဖို့ပါဒီကတော့သူကရေရောက်နေတာကျုပ်ကတော့သူကဟာရေရောက်ပြီကျုပ်ကတော့မရောက်တာပါဗျာဟာဒါကြီးကိုဘယ်နဲ့ငါးရွေးဖို့ရန်အတွက်ဟာဘယ်လိုလုပ်ရသလားပေါ့ဒါမသိတာပဲနော်လို့ပေါ့နော်တကယ်ပဲကျုပ်ကတော့ဒီလိုမသိလို့လုပ်တာလို့အဲ့လိုကိုဖြစ်ပါတယ်ဗျာတကယ်တဲ့ကျုပ်တို့ဟာပိုရဖြစ်လို့မဟုတ်ဘူးဟိုပေါ်ပါပါလေးသုံးချင်လို့မဟုတ်ဘူးပေါ်ပါပါလေးသုံးမှကိုဖြစ်မဲ့ဘဝမဟုတ်လားကျုပ်တို့ကလေပေါ်ပါလေအိတ်အိတ်ဆရာဟုတ်တော့လားနော်
ဒါကျိုးဖျားမပါတော့မလဲအေးဟုတ်တော့လားနော်။ဘာဖြစ်တယ်တကယ်ကြတော့လဲနော်။အဲ့တော့ပြုတ်ကကောက်တဲ့ကောင်းနေတဲ့ဒိတ်ခမ်းမဲ့သူမဟုတ်ဘူးလေ။ဟုတ်ပါ။ဒါဒိတ်ခမ်းမဲ့ဆိုရင်တော့အဲ့ဒိတ်ခမ်းတဲ့ပစ္စည်းတွေသူပြားတွေရနေပြီးတော့နှောက်ရက်တာမျိုးလို့မဖြစ်အောင်ပဲ။အုတ်ချုပ်သူမလိုဘူးလား။လိုတယ်ခင်ဗျာ။အကူရတော့မှာနော်။အကူရမှာ။အဲအုတ်ချုပ်သူကိုအာမကူတော့မှလည်းဟောအကူတာဖြစ်ရတော့မှာနော်။ဟုတ်ပါ။ကိုယ်စိတ်ထဲအာမကူတော်မှလည်းဟောဒီအုပ်ချုပ်ဒီပစ္စည်းတွေကိုတခါလဲအလွယ်မှသွားကြတယ်ခိုးသွားကြတယ်ဆိုလို့ရှိရင်ဟိုတန်ရတာတော့ရတာအကြောင်းကြားရတာလေလုံးရတော့မှမဟုတ်လားအဲအဲ့လို့ဆိုတော့ဘာမှမရှိအောင်ကိုလှုပ်ထားပါလို့အဲဒီလိုပြောရမှာပေါ့ဗျာနော်အဲအဲ့လိုမျိုးလို့အဲကျုပ်တို့ကဒါဟာတမနာဟာလို့အဲဆရာလေးလည်းပြောရတယ်ဆရာလေးတမနီနော်လို့တမနီဆိုတာလို့ကိုငငယ်တော့နေခဲ့တဲ့ပုံတရားမျိုးလို့မဟုတ်ဘူးလို့နော်ကိုလည်းထဲရှိပါကိုဟာကိုဖြစ်တာအဲဒီလိုမျိုးလို့မဟုတ်ဘူးလို့ရှိကိုမနေရဘူးလို့ဟုတ်တော့ရှိနေတယ်ဆိုရင်တော့စိုးရမှာပဲလို့ရှိရတာနဲ့သူများတွေကမနှောက်ရက်ဘူးဆိုတော့လေဒါနှောက်ရက်ခြင်းနဲ့လူတွေနှောက်ရက်ပါပဲဗျာမနှောက်ရက်ပဲနေပါမလားဗျာအာဒါယဟန်တပနာဟာယဟန်တပနီဟာယမတပနီဟာနဲ့သူပြီးနေပါမလားဗျာနော်လေဘူးအဲတို့လိုချင်တာယူပါပဲဟုတ်ပါတော့အဲလို့ဆိုတဲ့အခါကျတော့လူချင်တာကိုကိုကမတုံးပါကြိုက်ပါဟုတ်လားတို့လိုချင်တာတုံးရင်တော့လည်းပဲယူရလဲခံရပါပဲခံရပြီဆိုရင်စိတ်ကလည်းချင်းရရပါပဲကတော့အဲ့တော့အဲဒီလိုမျိုးလို့စိတ်ချင်းရရင်ဟောကိုယ့်ရဲ့ထောက်ထားတဲ့ဓမ္မကအတော့ချက်ဖြစ်တော့မှာပဲစိတ်ချင်းရလာပြီဆိုစိတ်တူတယ်ခေါ်တော့ဗျာတော့စိတ်တူလာပြီလို့ဆိုလို့ရှိတဲ့ဟိုလိုလုပ်ပြမယ်ဒီလိုလုပ်ပြမယ်ဆိုတာမျိုးတွေလည်းဖြစ်လာပါမှာပါဗျာဟုတ်အဲ့ဒါဟာပြီးတော့လေအကြောက်တရားတွေလည်းဝဲလာပါပဲเนาะအမှတ်တော်တရားတွေလည်းဝဲလာပါပဲเนาะအဲအဲ့လိုအကြောက်တို့ memory ကိုဝင်နေဆိုတာကကိုယ်ဒီကိုယ်သူကိုတက်တက်ဆိုဘာဖြစ်ဘူးဟုတ်တော့တကြောင်သားဆိုရင်ဘယ်သူမှမအောင်လို့ခင်ဗျာเนาะတော်ပါဗျာအဲ့လိုပဲတကယ်လို့သူကချမ်းသာနေတယ်ဆိုရင်เนาะဟောသူ့ကိုဘယ်လိုကနေပြီးတော့အဲခေါ်သွားလိုက်ရပြပေးထွက်လိုက်တော့ဘယ်လိုအဆရှိရရှိပါမယ်မဟုတ်လားဗျာကဲအဲ့လိုရှိရဆိုတော့သိုးရရတာပဲဗျာတော့ပူပါတာစိတ်တူရတဲ့ဟာပဲလို့သူပြောကြတယ်နော်အဲ့လိုမဖြစ်အောင်ကိုကိုကိုဒါနေထိုင်ရမယ်လို့ဆိုတယ်လို့ပြောရတာပေါ့နော်ဟောလူလုံးစေတော့ဒါသမဏေဆိုတာဟာဒီလက်ရှင်နဲ့မတူဘူးပေါ့နော်အဲဒီလက်ရှင်ကတော့ပါမန်ဒီလူဘုရားနေပြီးတဲ့7ပါးတိလာတွေတော့ပဲယူပြီးတခါလာနေတာဟုတ်တော့ဘာအကျင့်မှအထူးကျင့်တာလို့လည်းမရှိဘူးတရားကျင့်တယ်ဆိုပြီးတော့ဒီတဘာဝတရားဖြစ်တဲ့ရုပ်တရားနေကျင့်တာမျိုးလုပ်တော့လဲဘာမှတော့ဖြစ်တာမဟုတ်ဘူးအဘာဖြစ်တာမဟုတ်တဲ့အတိုင်းအဲ့ဒါပဲကျင့်တာပဲပေါ့သီလကနေပြီးတက်သွားတဲ့တရားလည်းမဟုတ်ဘူးဟုတ်ကဲ့တော့ကျုပ်တို့ဗုဒ္ဓရဲ့ဘုရားရဲ့တရားကရှားလာတာတော့သီလကနေတက်သွားတဲ့တရားဖြစ်တာတမန်ပဲသီလဆိုတာခုနကပြောခဲ့တဲ့ဘာမှမရှိကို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 အစားစရာတွေခရက်ဘယ်လိုကောက်ထက်ကောက်ဘုရားတွေဘယ်လိုတက်တဲ့တက်နေနေစရာတွေဘယ်လိုလှပတယ်လှပမရှိအောင်ဒါရတော့တကယ်တော့လူတွေမဲ့တဲ့ဟာဆိုရင်လူတွေကလည်းပဲမဲ့ပါပဲမဟုတ်လားလူတွေမဲ့ရင်တော့ကိုယ်လည်းပဲတောက်ချက်တာလည်းဖြစ်ပါတော့အဲအဲ့လိုဆိုတော့လူတွေမဲ့စရာမဟုတ်အောင်ကိုယ်နေရပဲပေါ့တော့တကယ်လို့ကခင်လျောက်လူမဲ့စရာတချို့တုံးတယ်ဆိုရင်လည်းပဲသူတို့တိတ်တိတ်ပဲတုံးဟုတ်ကဲ့နော်အဲလူတွေကနေပြီးတော့မက်တော့မက်တယ်အဲမယူရဲသေးလို့လားနော်တကယ်လူချင်းလာရင်ယူရဲတဲ့စိတ်ဓာတ်ကလည်းပွေးလာမှာတော့ပွေးလာပြီးကြလားနောက်ချက်ပါပဲဗျာတော့အဲလိုမျိုးလိုဖြစ်တဲ့အတွက်တကယ်အတိုင်းကတော့တကားပိတ်ထားခဲ့လဲရတဲ့နေရာဖြစ်ရမယ်ပေါ့နော်ဟောအဲလိုဆိုလို့ရှိရင်ကတော့ဒါတို့အတွက်နေရာလည်းမခက်တော့ဘူးလို့ပြောကြလို့ပါတော့အဲလိုမျိုးပဲနဲ့လူကပြောရရင်တမဏီစစ်စစ်တမနာစစ်စစ်ဖြစ်အောင်နေရာဟုတ်တော့တမတိစစ်စစ်တမနာစစ်စစ်ဖြစ်အောင်နေလို့လို့အကုန်အထုပ်ပြက်ကြီးတဲ့ဝတ်နေရမယ်တခါလေတလုံးတစ်ဖုတ်ပဲစားနေရမယ်ဘယ်လိုမှမပေါ့ဘူးပြတော့အဲ့လိုပဲဒါတဲခုတဲစုပ်တဲ့ပဲနေရမယ်ဘယ်လိုလဲမပေါ့ဘူးပြတော့တင့်တင့်နဲ့အနေထားကြည့်တော့ပါတော့တာလည်းပဲတကယ်လူမက်ဆရာဖြစ်အောင်မတော့ပါနဲ့ပေါ့တော့ဟုတ်နော်လူမက်ဆရာဖြစ်တော့လူကမက်ပါပဲဟုတ်တော့လူ6ဆရာဖြစ်အောင်လည်းမနေပါနဲ့ပေါ့တော့ဟောဦးမေရတော်မနဲ့ကကြောက်တော့တော့အနေထားမျိုးလို့ပြောတယ်ကနော်အဲကြောက်လို့ပေါ့ဒါလဲကြောက်ရမှာပဲလူမသိဘူးဗျာနော်မကြောက်နဲ့ဒါပြောပဲစေကတော့အာကတို့ကသမဏတို့ရဲ့ကြောက်သမဏတို့ရဲ့ကြောက်ဆိုတော့သမဏတွေကတရားပဲပြတာ
အတရားလို့ကျင်တဲ့သူတွေတို့ဘာသာတို့လာတာထွက်လဲဘာတတ်နေမှာဟုတ်ငါလည်းဒီကြောက်တော့ဆိုတာဒီကြောက်မှာပြုတ်ပြင်ကလေးတွေပါလေးတွေဘယ်လိုဖြစ်ရမလို့လို့ဒါပဲမဟုတ်လားဗျာတော့ဘာမှမတူဘူးမှတခါလေလက်ခံရဖို့ဒါဝန်ရှိတယ်တောင်းခွင့်ရဖို့ဒါဝန်ရှိတယ်ဆိုတာမရှိဘူးတော့ဟုတ်ပါဘူးအဲလို့ဆိုတော့လေဟာဒါကတတ်တာမဟုတ်ဘူးအဲလိုပြောရမှာပေါ့နော်ဘုန်းကြီးကလည်းသူဒီလာတဲ့လူဆိုရင်သူတရားပြမှာပေါ့ဟုတ်တယ်ပေါ့နော်အဲအဲလို့ဆိုတော့လေဘာမှတို့ဟာသာသနာ့လူတွေနေတဲ့ကြောက်ပဲဘာမှမဟုတ်ဘူးဘယ်လိုလုပ်ချင်လို့လုပ်တော့ဆိုပြီးပြောရမှာပေါ့နော်ကိုယ်ကတော့မရှိတာကြီးပဲနော်ဘယ်လိုတော့မရှိဘာမှမဖြစ်ဘူးဟုတ်ပါတော့အဲအဲလိုမျိုးလေးတိပီးတခါကဒါကျုပ်တို့ထိခိုက်ကြမှာပါနော်ကျုပ်တို့ရဲ့သမဏအဖြစ်ကိုလည်းကြည်လို့မကြည်ညာဘူးပါဘူးဗျာနော်အဲကျုပ်တို့ကကျုပ်တို့အတိနဲ့လာလဲဟောဒီသမဏရဲ့သီလလို့ဆိုတဲ့ဟာကနေတာလဲငါတိဟာဘယ်သူမှမတိတဲ့အဖြစ်ကနေပြီးဒီဟာလားဒီအတိကြီးရောက်လာတယ်ဘယ်သူမှမတိဘူးဆိုတာကတော့ဒီလူရဲ့အဆောက်တရားနဲ့ဆက်လျင်လို့အတိပေါ်ရနော်တခြားအတိတွေကတော့ကျွတ်တို့တဲ့ပူလာတွေကအဆက်ရအဆောက်ချီပြီးပူတဲ့သူတွေကတော့ဒုနဲ့ဒီပါရနော်အဲ့တော့ပြောလို့တည်တော့သူတို့သိတဲ့ဟာတွေတော့ကိုမတိလို့လို့လည်းခုနပြောခဲ့တယ်သူမတိတဲ့အတိကတော့ခုချိန်မှာတိနေတာသိကြတယ်ပေါ့နော်အဲ့ဘယ်နေရတဲ့အတိတော့ဘသူကပြောတဲ့အတိတော့သူတော့မပြောတဲ့အတိမဟုတ်ဘူးဘယ်နေရတဲ့အတိမှမဟုတ်ဘူးကိုယ့်ရဲ့အလုတ်ကနေပြီးတော့ဘာလုတ်တော့ဒါဘာအတွက်လောပါတော့အဲအဲ့တော့တခါလုတ်တော့အဲ့ဒါကဘာအတွက်လောပါတော့လဲစစ်စစ်အတိရပြင်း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 လာတဲ့ခါကျအဲ့ဒီအတိတွေကပညာတွေဖြစ်လာလीအဲ့ပညာတွေဖြစ်လာတဲ့ခါကျတော့အဲ့ဒီပညာတွေကနေပြီးတော့ဩတို့သာသနာဘယ်လိုဟာဝိဘက်သာဘယ်လိုဟာကိလေသာကဘယ်လိုဟာပေါ့နော်ကိလေသာကဘယ်မှာပေါက်တာဒုက္ခကဘယ်မှာပေါက်တာဟုတ်တော့လားနော်တို့ဘယ်နဲ့တူတာအဲတခါပြောကြတယ်အထက်မှာပါတယ်လို့ပေါ့အဲရေခိုးတွေနဲ့ရေတွေနဲ့ဟာတကယ်တော့ရေခိုးတွေဟာရေမဟုတ်ဘူးရေကလည်းပဲရေခိုးတော့မဟုတ်ဘူးဟုတ်တော့ဒါပေမဲ့လို့လေရေခိုးရေကနေပြီးတော့လေရေခိုးတွေဖြစ်တယ်ရေခိုးတွေကနေပြီးတော့လေရေတွေဖြစ်တယ်ဟုတ်တော့လားနော်ကောက်ရီကတိတ်နေသွားနေတယ်ဆိုရေခိုးတွေသွားကြရမဟုတ်လားအဲ့ဒီဝိရိယနေပြီးတော့ဝိရိယကချတော့ဒီဖြစ်ပြီးချောင်းတိပြောင်းနေတဲ့ရောက်လာတော့ပေါ့လားဒီချောင်းတိပြောင်းနေတဲ့ကနေပြီးတော့ပင်လေတဲ့ဝင်သွားတာပဲပေါ့လားဒီပင်လေတဲ့ရေတွေကနေတစ်ခါနေဦးနဲ့တွေ့တယ်ခင်ဗျရေကူးတွေဖြစ်တာရေကူးတွေဖြစ်ပြီးတိတ်နေဖြစ်ပြီးဟောကျိုးလို့ဒီကိုလွတ်လာပြန်ဟုတ်တော့ကောအဲ့တော့ရေနဲ့ရေကူးဆိုတာဟာတစ်ခုမဟုတ်ပါဘူးပေါ့အတွေ့ရတော့တစ်ခုပြားနေတာပေါ့ဗျာနော်အဲဘောလို့လို့ဆိုရင်တော့အရေကိုရေလိုပြောလို့ပါမဖြစ်တာဘူးဗျာလားရေကိုလည်းရေကိုလိုပြောလို့ပါမဖြစ်တာဆိုတဲ့အခါကျနှစ်ခုကတော့ပြားနေတယ်နှစ်ခုပြားနေတယ်နှစ်ခုလားနှစ်သားလားလို့မင်းမဟုတ်ဘူးဟုတ်တော့အခုလည်းပဲရုပ်တည်နာနေဆိုတာတွေကဟုတ်တော့ကျုပ်တို့ရဲ့လုတ်ချင်တဲ့စိတ်ဓာတ်တွေနဲ့အလုတ်တည်နာအလုတ်တည်ကရုပ်တည်မဟုတ်လားဟုတ်ပါဗျာလုတ်ချင်တဲ့စိတ်ဓာတ်တို့ဆိုတာတွေကနာနေမဟုတ်လားလောရမယ်လို့သိတဲ့စိတ်ဓာတ်ဒီဆိုတာနာနေပေါ့ဗျာနော်အဲ့ဒီနာနေကတူအောင်သူမဟုတ်ဘူးဟုတ်တော့လူရဲ့နေမှာထွက်လာတဲ့သူရဲ့စာရင်နေပဲပေါ့နော်ဟောအဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတဏ္ဏနေပဲကြာနော်အဲဒါအဲ့နန်နေရနေပြီးတော့နေ့တိုင်းပျောက်သွားတာမျိုးဟောသူလည်းပဲရုပ်တည်စီကိုပြန်ပြီးတော့ပို့ရတာပဲလေရုပ်တည်ဖြစ်လိုက်ပေါ့ဟောရေကိုရနေရေပြန်ဖြစ်တယ်လို့ပေါ့ဗျာနော်ရေကနေတခါရေကိုပြန်ဖြစ်တယ်လို့အဲ့လိုပဲဘာတန်ပြဘာတန်ပြဆိုလားရေတန်ပြဆိုတဲ့ကဗျာရဲဟာလေးလို့ပေါ့ဗျာနော်မလေးဒါလေးကခေါင်းလိုက်တာဟာလို့တော့ပြောစီခဲ့ပါဖြစ်မိတယ်ဗျာနော်တကယ်တော့ကျုပ်တို့ရဲ့ဒီရုပ်နဲ့နာနဲ့တတရားပြောရဲ့ဒီလိုလေးပြောပါဗျာတော့ပါဗျာအဲအဲ့လိုလေးပြောပါဆိုတော့ဒါလည်းဘယ်သူမှမသိနိုင်တော့ဘူးလို့ပြောကြတယ်ဗျာဘာဖြစ်လို့လဲဆိုတော့ကိုယ်တကယ်အဖြစ်အစနေပြီးတော့ကိုယ်သီလခေါ်ရတော့ဗျာနော်ဒီနေ့တော့ကျုပ်ဒီသီလလေးကိုအစလေးပြောလိုက်ပြပါသေးတယ်ဘယ်အနေသတ်သွားလို့လဲတော့မသိဘူးစာလေးပြောရဲဆိုတာဟာတရားရကျင်နေဆိုရင်တရားကြီးကျင့်လို့မရဘူးဟုတ်တော့တကယ်တော့သီလပဲစပြီးတော့သီလနဲ့စကျင့်ရမှာသီလဆိုတာလည်းပဲကိုစားတာတော့ပါလေကိုဘာလို့စားတာပါလဲဟောရှိရပါတော့ဟုတ်လားဗျာကိုဝတ်တာတော့ပါလေဘာလို့ဝတ်ရတာပါလဲကိုအိမ်လို့ຢာလို့နဲ့နေတာတော့ပါလေပဲဒီလိုပဲလာပြင်းနဲ့နေလည်းရတာပဲသူတဲ့အောင်မှနေလည်းရတာပဲဟုတ်လားတော်ဣရိယာရီဖောက်နေတယ်လို့ဆိုတဲ့ခါကျတော့ပေါ့လို့တဲ့ဣရိယာရီနဲ့လူတွေကဒီကြတော့ပါလေအကြောင်းရှိရမယ်မဟုတ်လားဗျာအဲ့ဒီအကြောင်းကသိလက်ဖြစ်ရှားပေမဲ့ဒီအကြောင်းကဘယ်သူမှမဖြစ်ချင်ဘူးပေါ့နော်မဖြစ်ချင်တဲ့ခါကျဟောဒီဒီလာလည်းချုပ်တယ်ဒီဒီလာချုပ်တဲ့တာပေါ်ပါနေပြီးတကယ်လား
အိမ်ထဲရနေနေတဲ့ဆိုရင်အိမ်ကောက်ထက်ကောက်ဖြစ်ချင်တယ်ဟုတ်ပါဘူးအစားတော့စားတယ်ဆိုရင်ကောက်ထက်ကောက်စားချင်တယ်အဝတ်စင်ဝတ်ရင်လည်းပဲတင့်နေတယ်တင့်နေတာဝတ်ချင်တယ်ဟောဖြစ်ဖြစ်လာတာမဟုတ်လားအဲ့လိုကနေပြီးတော့မှတင့်နေတဲ့တင့်တာတင့်နေတာလည်းလည်းမကပဲတင့်နေတာတစ်ခုတည်းကပဲတင့်နေတာဆယ်ခုဖြစ်ချင်တယ်အစာရှိတယ်ပေါ့နော်ဥပမာအခုဆရာတော်ဦးညာနေတရာလို့ဆိုပုဂ္ဂိုလ်တွေပေါ့ဗျာတော့သူစီးတဲ့ကာကြီးอ่ะဆိုလို့ရှိရင်တခါလဲဟုတ်လားဘာပြပါဗတ္တိစီးပါရှိတဲ့ကားတော့ဟုတ်ဘူးလေဗျအဲအဲ့လိုမျိုးကားမျိုးတော့ပါသူစီးတယ်ဆိုသူကလူတပဏတာတော့မေးရပါမယ်ဆိုတော့ဗျာတော့အဲ့လိုပေါ့ဗျာတော့အဲ့တော့ပြောမစေတော့လူကတော့တတ်နိုင်လာရင်လည်းလုံးချင်တာဗျာတော့ဘုဘတည်းကမြင်းသူပေါ့ခေါ်မြင်းသူစီးလာတဲ့ကားဆိုရင်ဆီလီတာကိုရှစ်လုံးတယ်ဗျာအတူလည်းဒီကြုံရတာတော့ဩော်ကိုထွားနေပြောတာပေါ့လားဟာကားစလီတာရှိလို့ဆိုတော့ကွာလို့ဒီခါလေးကိုမခက်ပေဘူးလားလို့ဘုရင်တော်မှသူလည်းဒီဟစ်တလာပေါ့တော့ဟစ်တလာတော်မှတွားလည်းရန်သူကြားတွေပါနေတယ်လေအတရေရှိတာတွေနဲ့တောက်သွားလို့အတရေပြူတာတွေနဲ့ကြုံလို့ရှိရင်တော့မောက်ပြေးတာမျိုးကလည်းလော့သွားတယ်ဒီကနေလော့သွားမှာလားသူစလီတာတွေအများကြီးနဲ့ကားလိုချင်တယ်ဒီထွက်ပေးရမယ်တဲ့သူပြောတာပေါ့ဗျာအဲဒီပြောတာတော်တော်နဲ့ဖြစ်တာမဟုတ်ဘူးလို့ပြောကြကြပေါ့တော့အဲစီပြီးရောက်ပါတော့ဖြစ်သလားမသိပါဘူးဒါလည်းပဲတဆူလူကတော့ကိုယ်ပိုင်ဆိုင်ရှိလာပြီဆိုတော့အဲ့လိုမျိုးစီးနိုင်တယ်ဆိုအဲ့လိုစီးချက်တာပေါ့လားမှန်ပါပြည့်တယ်ပြရတော့တက်ချင်တာပဲဗျာဟုတ်တော့အဲဒီတိုင်းပြည်ကြီးကိုငါပိုင်ပြီလို့ဆိုရင်လည်းပဲဒေသတိုင်းပြည်တပြည်လည်းအရှင်မင်းကြီးပိုင်ခွင့်ရှိပါသေးတယ်ပိုင်ပါဦးလို့ဆိုရင်အေးငါပိုင်မယ်ဟုတ်တယ်ဒီလိုပြောလိုက်တာပဲမဟုတ်လားအဲအဲ့လိုမျိုးလို့ဆိုလူကတော့ဘယ်တော့မှအဆုံးသတ်လို့မရဘူး။ဘာနဲ့သွားတူလဲဆိုရင်တော့တဏှာလောဘဆိုတာကတော့နဲ့တူတယ်တဲ့။ကတော့ဆိုတာဟောပဲအကြီးကြီးလေးမဟုတ်လား။အဲကြာလေးကျဲလေးကျဲကြီးဆိုတာပေါ့တော့။ဘိုးဆုံးကြီးမဆုံးကျဲပါပဲပေါ့နော်။ဘိုးဆုံးကြီးမဆုံးကြီးရဲ့ဘိုးဆုံးကြီးမဆုံးကျဲပါပဲ။အဲ့လိုပဲလူဆိုတာကတော့သုံးတော့တယ်ဆိုတာဘယ်တော့တည်းရက်ချင်တယ်လို့လည်းမရှိပါဘူးကွာ။ဘယ်ဥဒ္ဒါမရှိဘူးပေါ့ကွာနော်။အဲအဲ့တော့ကောက်တဲ့ကောက်သုံးချင်တာကဆက်ပြီးသုံးနေလို့ရတော့မထုံးတော့ဘူးဖြစ်မှာပေါ့နော်အဲ့တော့အဲ့ဒီတဏှာရဲ့ကြေးကြော်လို့ဖြစ်ပါမှာပဲဗျာနော်အဲ့တော့သမဏလုပ်တဲ့သူကဘာလို့ကျင့်ကျင့်ကျင့်နေနေတာကျင့်ဟုတ်တော့ကိုစားတာဟာဒါအတ္တမတရားစားတာကိုဝတ်တာအတ္တမတရားဝတ်တာကိုရဲ့အိမ်တို့ယာတို့မိဝဲတာလည်းပဲအတ္တမတရားအတ္တချီအောင်အတ္တပဲတို့ယာတို့မိဝဲတာဟုတ်နော်မလေးအတက်ကလေးမတည်ဘူးအတွက်ပဲလို့ဟောဒါလေးကိုသိပြီကလားအဲ့ဒါလေးနဲ့ညီနာရုံလောက်ပဲသာလုပ်ပေါ့ဗျာတော့အဲ့လိုမျိုးလို့လုပ်ပြီလို့ဆိုလို့ရှိရင်ဒါအဲ့ဒီအတိအနေပြီးတော့မကွာဘူးကြီးလိုက်ကြီးလိုက်သွားပြီလို့ဆိုရင်တော့တကယ်ကိုအခြေခံဒီလာတွေကိုစပြီးသွားတယ်လို့ပြောမှာပေါ့တော့ဟဲ့အဲ့လိုမျိုးလို့တခါတဲ့အဲ့ဒီလာကိုကျင့်တာဘသူရောလို့ဆိုရင်တပဏပဲလေတပဏပဲတပဏီပဲလို့သူပြောမှာပေါ့တော့ရဟန်းတို့ရာမာတို့ဒီလိုမျိုးလိုကြည့်ရတာပေါ့ဒါပေမဲ့အခုရဟန်းနေရာမာတွေကကိုယ်ပါလေဟုတ်တော့ဘူးတော့အဲ့ဒီအပိုင်းကမရှိတော့ဘူးသူကလည်းမြင့်တဲ့မြင့်ကြီးတဲ့ကြီးတွေကိုတခါလဲထောင်းနေကြပြီပေါ့ဗျာနော်အဲသူတို့ကိုနိုင်ငံတော့ဖြင့်ဘယ်ဘေးဘွေမရှိဘူးဘာလို့လို့ဆိုရင်တော့သရောင်းသားလည်းမပေးရဘူးဟုတ်တော့ရဟန်းတမနာလည်းမဲမပေးရဘူးဟုတ်တော့အယူလည်းမဲမပေးရဘူးโอเคဟုတ်တော့မဲမပေးရတဲ့လူတော်ကအယူရဲ့တရားနာရဲ့ရဟန်းရဲ့ပဲတော့တရားဆိုတာတရားဝင်ထားပေါ့ဗျာအခုကတော့အဲ့တရားဝင်ထားဆိုတဲ့ဟာတော့တေဖို့ချင်တော်ဘူးလို့ပြောကြတယ်ပေါ့နော်သူတို့တော့မှအမတ်လုပ်ချင်သေးတယ်ဆိုပြီးတော့တီဟိုကဆိုခွင့်ကြီးတွေတော့အမတ်တွေလုပ်တယ်ဗျာနော်တော့မဲလဲမဲရွေးတာလည်းလဲမဲလဲပြီးပြေးတာလည်းဗျာခပပြေပါလည်းပဲအောက်ပြေပါဒီတီဗီတကကျောင်းခေါ်တာပေါ့ဗျာအဲအဲ့ဒီဘုန်းကြီးကျောင်းကဘုန်းကြီးရလည်းပဲအဲသူကလည်းပဲတခါတဲ့မဲပေးခွင့်ရရှင်တဲ့ဘုန်းကြီးမဲပေးခွင့်ရရှင်တဲ့အဲသူကလည်းပဲတခါတဲ့ဟုတ်ခေါင်းနေကိုကပ်ပြီးကနိုင်ငံရေးသမားတွေကပ်ပြီးပြီးတခါတဲ့သူလည်းလုံနေတာကြသူ့ရဲ့ကတ်တဲ့ပါတီကမနိုင်လို့နိုင်ငံဘုန်းကြီးတွေလည်းမဲပေးရတဲ့ဖြစ်ရောက်ပါပဲဟုတ်ပြီနော်အဲလိုဖြစ်တယ်ဗျအဲ့တော့သူလိုတာကတော့ပြည့်ကျုပ်တို့ဘာမှကြောက်ကြမရှိဘူးဟုတ်ပြီနော်အဘာမမေမောစရာကိုလည်းပဲအကျိုးတော့မထောက်တော့ပါနဲ့ရှိဘူးဟုတ်တော့တတ်နိုင်သမျှအထိပို့ပေါ်ကလွတ်လပ်လပ်ကလေးကိုသက်ရှင်ဖို့ရအကက်လောက်ကလေးပဲနေပါအသက်ရှင်တော့မလုပ်ပါတော့ဘူးအသက်ရှင်တော့တရားတွေမသိတဲ့သူတရားတွေသိအောင်လိုက်ပြောခွင့်ရလာပေါ့နော်ပြောခွင့်ရတော့လူတွေတရားတွေသိကြတဲ့အခါကျတော့လူလောကကြီးရ
ยิ่งใช้ยิ่งยากกว่าพอเนาะไอ้เราไอ้ดีตุเรียป้าเท่าเยอะเนี่ยคือยิ่งใช้ยิ่งเท่าเยอะในตาเลยยานธรรมนัยเท่าเยอะจะหาพอเนาะไอ้ยิ่งใช้เยอะเลยเว้ยแต่ยานเนี่ยเว้ยยิ่งใช้เราอยากเลยแต่ยานไม่ใช่ยิ่งใช้เราไม่อยากเบสเมนต์เคร่งๆมันยิ่งใช้เสียเอาพอดีเนาะแต่ยานเราไม่ใช่เราละเราลุ่ยเอาพอมาลุ่ยเอาที่กระดูดมาพอเนาะแต่กระดูดมาสุดแล้วชี้จ้าเลยกระดูดมาเรียบร้อยแล้วเนาะအကုန်လုံးကတော့လူထောင်းပဲဟာတွေကဂရုဓမ္မတွေပါဗျာနော်အဲခုနငါးပါးသီလလေးတယ်ဂရုဓမ္မသီလလို့ခေါ်တာမဟုတ်ပါဘူးလို့သူတို့ပြောပါမှာပေါ့နော်ခုနကသူစားတာလည်းပဲဂရုဓမ္မပဲသူဝတ်တာလည်းပဲဂရုဓမ္မပဲဒါလေးပထားရင်သူလည်းပြတ်ပါပဲမှန်ပါဗျာဒီစားတာလေးဝတ်တာလေးနေတာလေးသုံးတာဆွဲတာလေးပါလေလေးပထားဘူးလို့ဆိုလို့ရှိရင်တော့အဲ့ဒါတွေကိုပေါ့လိုက်လို့ရှိရင်ပေါ့လိုက်တာတော့မမေ့ပြီးကလားခုနတော့ကตัดตาแล้วลงไปมาเว้ยคูดาแล้วลงไปมาเว้ยเหลิงดาแล้วลงไปมาเว้ยไอ้รู้เว้ยกามจูดาแล้วลงไปมาเว้ยเข้าป่ะเนาะไม่รู้ไม่ชอบเข้าป่ะเนาะพอรู้เสร็จแล้วตู้นี่เนี่ยบ้ามันไม่ขึ้นตาเลยกูพี่ก็บ่ล่ะเอ้ไอ้เป็ดกูอกลุตัวต้อยะเลยโผล่ตาได้ครั้งจ้ะรอบะเตียรี่เป็ดสิอกกูจูมาเว้ยเข้าป่ะเนาะไอ้สุญญุโลผิดแต่ด้วยกรุธรรมสุดาชี้อ่ะไม่ติดเด้งอ่ะล่ะแลแต่เดี๋ยวเนี่ยเดี๋ยวป้าจ๋าได้ตัดจ๋าได้ဖြတ်ဖြတ်จ๋าได้လောက်တာလေတို့ဒါဆောင်ရွက်ရမယ်အရာတို့ထောင်ထားမယ်အရာလို့ဒီလိုမျိုးလို့ပြောတာပေါ့เนาะတကယ်ယုတ်တို့ဘုရားကြတော့အဲ့ဒါလောက်တင်မကတော့ဘူးအဲ့ယုတ်တို့ဘုရားကတော့ကရုဓမ္မကိုအလေးထားပြီးမဟုတ်ပဲねတော့ပါဟောရှင်တော့အရိယမက္ခဆိုပြီးတော့ဗျာအရိယမက္ခတော့အဲ့ဒီအမားဖြစ်တဲ့မက္ခတွေဖြစ်တဲ့ဟာတွေကိုအကုန်သတ်ပြစ်တာအကုန်သတ်ပြစ်တာဖြစ်တဲ့အတွက်ตัวเราตะเก้กูก้าวเนี่ยธรรมะไปพอเปียเนาะเออไอ้ธรรมะกูล่ะตะเก้ลูกนี่ช่องไหนกินญาติเลยสุรุษลงว่าทุกข์กูอสะนี่ภิโรตีละนี่ภิโรไอ้ช่องมาลูกจะบอกออกมาเนาะแกจูပြောในสภาแล้วชีลดตาอยู่เปียเนาะเตียดิขึ้นยอกไม่ยอกบ่รู้ลูกบอกเจ็ดเสียชีดาเตียดิบาเปียเนาะแกดานี่เววัฏะไหนญาติเสวัฏะได้ไฉ่มาဖြစ်တယ်สาธุขอภิโรดีกุชูจาတော့สุยาสาธุสาธุสาธุ